logo da Nigella. ไม่ได้เอาไปอ่ะคือเลดี้ทูเนี่ยคือจอร์จินทีครับน้องกำลังจะหาหาเข้าใจไหมเวลาว่าน่าสนใจนะเอาไปเดี๋ยว Thank you.
ஏய் ஹலோவே மங்களாவா ஓகேஸ் யா மங்களாவா ஓ மங்களாவா யா மங்களாவா ஸ்பெஷல் கேஸ் பண்ணோம் குசா நீ மேனே ဒီ ஆ நீ பாவ ပြီး တော့ சை ဝင် ஜா နဲ့ ဒီ சுனி பே ஜா மே ဒီ ஆ கோஜோ சென் ဒီ ஹா ရဲ့ கோ நீ தது ရဲ့ நாளு கு ஆ ဒီ பမျိုး မြတ် து ရဲ့ பம்பி யூ சன் ရဲ့ நாட்டியောက်က சென் တော့ပါတယ် நம்ம பேசலாம் பாரு முடியு. வா டேய் நீ தூ. ஓகே. போனே மாஜா லோ பியன். டி சீசன் கோ தி ச தி அகு தி நீ சீசன் கோ ரோ ஜனரோ சீசன் ஆ 3 பை நே ஜனரோ தோ மா ஃபிட் பாரு. ஆ பிரதம டு பை ஆ ரோ டா ஆ லோ மெசேஜ் ஜா ரே போ நோ. டி லோ ஷே தி டு யா பை மா ரோ தி கோதா நீ மே யா தூ யே တွေ့ကြုံတွေပေါ်ချိန်ခံပြီးတော့ဒီ in house software development နဲ့ပတ်သက်တဲ့အပိုင်းကိုဆွေးနွေးပြီးပါတယ်ပြီးလို့ရှိရင်တော့ဒီအပေါင်းဝင်ဆွေးနွေးကြတဲ့အပေါင်းဝင် participant တွေဒီလိုကြီးနေပါရတယ်အသိဉာဏ်နဲ့ဒီ ID career နဲ့ပတ်သက်တဲ့ပြန်ပါကြလို့ပြန်ဆွေးနွေးကြမှာဖြစ်ပါတယ်အဲ့ဒါကိုဒီဘက်ကနည်းနည်းဒီ season ဒီနေ့ဆွေးနွေးပြီးပါဖြစ်ပါတယ်အဲ့တော့ဒီ season ကိုပြုလုပ်ရတဲ့ရည်ရွယ်ချက်လေးကိုကျွန်တော်ပထမပြောချင်ပါတယ်ဒီကရွေးချက်ကတော့ဒီမြန်မာပြည်ရဲ့ဒီ ID career နဲ့ပတ်သက်ပြီးတော့အခုဆိုလို့ရှိရင်လူငယ်တွေအများစုကဒီ ID career လမ်းကြောင်းပေါ်မှာအရန်ကိုစိတ်ဝင်စားကြပါတယ်ဆိုတော့အဲ့ဒီပုံမှာဟိုတော်တော်များကဒီဆယ်တန်းအောင်ပြီးပြီဆိုတော့ရဒီလမ်းကြောင်းပေါ်ချောက်ကျင်တဲ့အခါမှာဘယ်ကနေပြီးတော့သွားတဲ့နေဆိုတော့ challenge မျိုးဒီအဲ့ဒါနေသွားဖို့တဲ့တွေ့ကြုံတွေပေါ်အခြေခံပြီးတော့ဆွေးနွေးပြမယ်ဆိုလို့ရှိရင်သွားရတာပို့ပြီးတော့ဆိုတော့အဲ့ဒါကိုအဓိကယူရပြီးတော့ဒီ query ကိုပြုလို့ရှိဖြစ်ပါတယ်။အာကျွန်တော်မြန်မာ ID consulting အနေနဲ့ကတော့ဒီ ID သီးသန့်အလုပ်ကိုင်ရှာဖွေရေး agency အနေနဲ့အာရက်တည်လာခဲ့တာက6နှစ်ကျော်ခဲ့ပြီပေါ့နော်။6နှစ်ကျော်9နှစ်ထဲရောက်နေပြီဆိုတော့အဲ့ဒီမှာမှဒီတွေ့ကြုံပေါ်အခြေခံပြီးတော့ဒီ local နဲ့ဒီ international ID job opportunity တွေပေါ်မှာအာဒီ local ကပြည်တွင်းကလူငယ်တွေအများကြီးတာပို့ပြတာပိုင်းဆရာကိုညွှန်ပေးခြင်းတဲ့အတွက်ကြောင့်ဒီဘိုင်းအလုပ်ဖြစ်ခြင်းဖြစ်ပါတယ်။ဆိုတော့ဒီပွဲမှာပထမဦးဆုံးအကြိမ်ကြည့်တဲ့အတွက်ကြောင့်အချို့ပိုင်းလေးတွေလည်းဒီစီစဉ်ရသိမ့်မကြဘူးပေါ့နော်။ဆိုတော့ဒီမှာပေါင်းဆွေးနွေးဖို့အတွက်လည်းဆင်းပေးကြတဲ့ဆင်းပေးတဲ့လူတွေက150ကျော်လောက်ရှိပါတယ်။ကျွန်တော်တချို့ကကြတော့ဒီလူမျိုး live မှာအမျက်နှာပြပြီးတော့ဆွေးနွေးဖို့တိတ်အဆင်မပြေဘူး။တချို့ကြတော့လည်းသူတို့ဆွေးနွေးခြင်းနဲ့ခေါင်းစဉ်တွေပေါ့ဘူး။ဒီပြီးတော့အပိုင်းပိုင်းဖွဲ့ပြီးတော့ကျွန်တော်တို့တစ်ပတ်ပြီးတစ်ပတ်လာမှာဖြစ်ပါတယ်။ဒီပထမဦးဆုံးအပတ်မှာတော့ဒီ fresh နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကြောင်မပြီးသေးတဲ့လူငယ်တွေက ID industry ကိုစဝင်တော့မယ်ဆိုလို့ရှိရင်သူတို့ပြည်နဲ့ဟိုတည်ကျင်တာတွေကိုဥတည်ပြီးတော့အရင်ဆုံးဆွေးနွေးမယ်ဆိုပြီးတော့ကျွန်တော်အဲ့ဒါနဲ့ပတ်သက်တဲ့မိကုံးတွေကိုဆွဲထုတ်လိုက်ပါတယ်အဲ့ပေါ်မှာဆွေးနွေးမဲ့ညီအစ်ကိုတွေကိုဖိတ်ခေါ်လုပ်ပြီးဖြစ်ပါတယ်ဆိုတော့ဒီကညီညီမတွေတွေနဲ့ရတယ်တက်တက်ကြွနဲ့ဆွေးနွေးပြမယ်လို့ပြောနေပါတယ်တည်ကျင်တာတွေလည်းကိုမေးလို့ရပါတယ်ဆိုတော့ဒီဘွဲမှာကျွန်တော်ရဲ့ဒီ guest speaker ဖြစ်တဲ့လက်ရှိမြန်မာ Postco International Corporation မှာဒီ software engineer အဖြစ်တာဝန်ယူနေတဲ့ကုစားနေမင်းကိုဖိတ်ခေါ်ပါတယ်ကုစားနေမင်းကဒီပထမဦးဆုံး topic ဖြစ်တဲ့ဒီ in house software development နဲ့ပတ်သက်တဲ့အပိုင်းကိုရေစုံဆွေးနွေးပြပါအောင်ကျွန်တော် screen လေး share လိုက်မယ်နော်ဟုတ်ကဲ့ share ပါတယ် share ပါအားလုံးလည်းကျွန်တော် screen လေးမြင်ရလားမသိဘူးမြင်ရတယ်ရှင့်ကျွန်တော် detox show မှာပါဝင်ဆွေးနွေးပေးဖို့ဖိတ်ခေါ်တဲ့ကိုရမျိုးအောင်လည်းကျွန်တော်ကျေးဇူးတင်ပါတယ်ပြီးတော့ကိုရမျိုးအောင်လည်းကျွန်တော်တို့ဆိုရလဲဒါအရင်ကအကြောင်းလေးပဲတင်ငယ်ချင်းနေပေါ့နော်ဒီ ID career မှာသူရှောင်းလန်းခဲ့တဲ့အတွေ့အကြုံတွေလည်းရှိရပေါ့နော်တူတူပေါ့အဲ့တော့ကျွန်တော် detox မှာပါဝင်ဆွေးနွေးကတော့အရင်ကြီးဟိုတက်တီနားလဲလို့တော့ဟုတ်အဲ့ကျွန်တော်ရှောင်းလန်းအတွေ့အကြုံနေနောက်ပြီးအဲ့အတွေ့အကြုံတွေပေါ်မှာကိုယ့်ရဲ့ဖြစ်မြင်ယူဆချက်ဒီညီငယ်ညီမငယ်တွေကိုပြန်ပြီးတော့ sharing လုပ်ပေးခြင်းဖြစ်ပါတယ်နောက်ပြီးတော့ကျတော့ကျွန်တော်အရင်ကကျတော့ဒီအကြောင်းတရားပေါ်ကနေကျွန်တော်လာခဲ့တာပေါ့နော်ကျွန်တော်ကျောင်းပြီးတော့ကျတော့ဒီနိပညာတက္ကသိုလ်တွေမှာအဆစ်စတန့်လက်ချာအနေနဲ့ကျွန်တော်တာဝန်ထမ်းဆောင်ခဲ့တယ်ဆိုတော့
ောင်းဆရာဘောကနေလာလို့လာမသိကျွန်တော်ဒီလိုမျိုးကြံပြီး sharing လုပ်ရတော့ကျွန်တော်ပျော်ရဲသဘောကျတယ်ပေါ့နော်ဟုတ်ကျွန်တော်နာမည်ကတော့ဇာနီမင်းဖြစ်ပါတယ်โอเคအဲကျွန်တော်ဒီ in house software development ချောင်းကျွန်တော်ဘာကြောင့်ပြောရလဲဆိုတော့ကျွန်တော်တို့ကျောင်းပြီးကစားချိန်မှာအမ် software ဘိုင်းကိုကျွန်တော်စိတ်ဝင်စားတယ်ပေါ့နော် software ဘိုင်းကိုစိတ်ဝင်စားတယ်software ဘိုင်းကိုလေ့လာတယ်။ဒါပေမဲ့ software developer ဆိုရင်ဒီ software company မှာပဲ opportunity ရှိတယ်လို့ကျွန်တော်တို့ကထင်ခဲ့တယ်။အဲ့တော့ကျတော့ကျွန်တော်တို့ကဒီ software company တွေမှာပဲအလုပ်လိုက်လျှောက်ပေါ့နော်။အရင်တော့ဆိုတော့ဒီ MIT တို့ AC တို့ကျွန်တော်ခေတ္တဒီ software company တွေအများကြီးမရှိဘူး။ဒီနိုင်ငံခြား investment တွေပါလည်းလည်းမရှိဘူး။နိုင်ငံခြား company လာလို့လည်းမရှိဘူး။အဲ local company တွေနဲ့အဲ15ခုလောက်ပေါ့နော်နာမည်ကြီးတွေဟာအဲ့ဒီမှာပဲလိုက်လျှောက်တယ်ဒါပေမဲ့တကယ်တမ်းကျတော့ကျွန်တော်တို့ရဲ့ opportunity ကဒီ software industry တွေမှာမဟုတ်ဘူးတခြား business sector တွေမှာလည်းရှိတယ်အဲ့ဒါမျိုးလည်းကျွန်တော်ကအဲပြောပြချင်လို့ပေါ့နော်အဲ့ဒါမျိုးကျတော့ကျွန်တော်က in house development လို့ခေါ်တော့ပေါ့နော်ဒီ software ကဒီ company ထဲမှာပဲတုံးဖို့ရောင်းဖို့မဟုတ်ဘူးဒီ company ထဲမှာရှိနေတဲ့ requirement တွေဒီ company ရဲ့ဒီ organization ရဲ့ business needs တွေလိုအပ်တဲ့အတိုင်းကျွန်တော်တို့က customize လုပ်ပေးရတယ်ဒီ company အတွက်ဒီ company တွင်းမှာပဲတုံးမယ်ပေါ့နော်အဲအဲ့လိုမျိုးအဲ opportunity လဲကျွန်တော်တို့ကရှိတယ်အခုကျွန်တော်လုပ်နေတဲ့ company ဆိုရင်သူကဒီ oil and gas company ပေါ့ဒီ software industry မဟုတ်ဘူးဒီ software ပတ်စံရှာတဲ့ business လုပ်တဲ့ company မဟုတ်ဘူးပေါ့နော်အဲ့လိုမျိုး opportunity လဲရှိရဲဆိုတော့ကျွန်တော်ပြောချင်တဲ့အတွက်ကြောင့်မလို့ဒီ in house software development ကိုရွေးချင်တဲ့ကံနောက်ပြီးတော့ attitude ကိုပါကျွန်တော်ပြောချင်တယ်အတီကျုပ်ကိုပါပါကြောင့်ပြောချင်လဲဆိုတော့လူငယ်တွေကအကြောင်းပြီးတဲ့အချိန်မှာသူတို့အလုံးဝင်ရှင်တယ်ပေါ့နော်အလုံးဝင်တဲ့အချိန်မှာသူတို့ကဘာဝဲ focus ထားနေလဲဆိုတော့သူတို့ရဲ့ experience တွေသူတို့ရဲ့ဒါတော့ experience တော့ရှိဦးမှာမဟုတ်ဘူးဒါပေမဲ့သူတို့ကဘာလဲဆိုတော့ဒီ technical skill ပေါ့နော် technical skill တွေသူတို့ရဲ့ဒီ language တွေဒီ technical knowledge တွေပဲသူတို့ဒါကိုပဲ focus ထားပြီးတော့လေ့လာနေဒါပေမဲ့တကယ်တမ်း employer ဘက်ကနေကြည့်မယ်ဆိုရင်ကတော့ကျွန်တော်တို့ fresh grad တယောက်ခေါ်တယ်ဆိုတာအဲ့ဒါဟို technical skill ကလိုအပ်သလောက်တော့လိုတော့ပေါ့နော်ဒါပေမဲ့အဲ့ကောင်အဲ့ဒါအထက်ကိုပူရေးကြည့်တာ attitude attitude ကဘာလဲဆိုတော့ဒီလုပ်ငန်းခွင်မှာ positive thinking သဘောမျိုးတွေပေါ့နော်ဆိုတော့ဥပမာရက်ွက်ထဲမှာကိုယ့်ရဲ့အိမ်ပေးအိမ်နီးနားချင်းမှာအမ်ထားပါတော့အိမ်သစ်တိမ်ပြောင်းလာမယ်ဆိုရင်ဒီအိမ်သစ်ကဒီစင်းရတာချမ်းသာတာတဲ့သူ့ရဲ့စိတ်ကောင်းရှိဖို့အတွက်ကျွန်တော်တို့ကပူပြီးတော့လိုအပ်တယ်ဘာသာကိုရဲ့အမ်ဒီ employer ဘက်ကကြည့်မယ်ဆိုရင်ကို organization နဲ့မှာဒီတယောက်ကိုဒီရောင်းအသိရောက်လာမယ့်တယောက်ကပေါ့နော်တကယ်လို့ပြဿနာရှာမယ့်သူတယောက်မျိုးဒီ teamwork ကိုပြတ်သွားစေနိုင်တဲ့ဟာမျိုးအဲ့လိုမျိုးဆိုရင်ကတော့ကျွန်တော်တို့ကအဆင်မပြေဘူးမတက်တာကသင်ပေးလို့ရတယ်နောက်ပြီးတော့ဒီ organization နဲ့မှာလည်းသူကသူဒီ framework တွေ foundation တွေဒီ process တွေကသူကသူရှိပြီးသားအဲ့တော့ကျတော့အရင်အခက်ခဲမဟုတ် technical ကဒါပေမဲ့ခက်ခဲတာ attitude သူ့ရဲ့ကိုယ်ပိုင် attitude အမကောင်းဘူးဆိုရင်ကျတော့အဲ့မှာဒီ organization နဲ့မှာအနေလုံးဝကံကခက်တာပြဿနာရှိတော့ဘောနော်အဲ့လိုမျိုးကိစ္စရှိအဲ့ဒါကြောင့်မလို့ကျွန်တော်ကဒီ attitude ပဲရွေးချယ်လိုက်ခြင်းဖြစ်ပါတယ် tuning ဘောနော် okay နောက်ပြီးဒီကောင်လေးကတော့ကျွန်တော်ရဲ့ဒါ contact information လေးတွေဘောနော်အဲ့တော့ဒီညီငယ်ညီမငယ်တွေအနေနဲ့ဟိုလိုအပ်တဲ့အကူအညီရှိရင်လည်းသိမ်းပြီးပြောလို့တောင်းလို့ရတယ်ကျွန်တော်တနင်္လာနေ့အကူအညီပေးမယ်နောက်ပြီးတော့ဒီကိုရံမြို့လို့ရဲ့မြန်မာ ID consortium နေတစ်ဆင့်အကူအညီတောင်းချင်လည်းရတယ်ပေါ့နော်ကျွန်တော်အတတိနားလေတဲ့အပိုင်းနေရှိရင်ဒါညီငယ်ညီမငယ်တွေကိုဒါအကူအညီပေးချင်ပါတယ်ဟုတ် okay ဒါကျွန်တော်ရဲ့ career ဘဝဖြတ်သန်းတဲ့ပုံစံဒီပေါ့နော်ဖြတ်တန်းခဲ့တဲ့တမိုင်းကြောင့်ပေါ့ကျွန်တော်ရဲ့ biography ပေါ့ကျွန်တော်2004ခုနှစ်မှာ Manly Technological University ကနေကျွန်တော် BID နဲ့ကျောင်းပြီးတယ်2004ခုနှစ်လောက်ပေါ့အခုဆိုရင်တော့ကျွန်တော်ကျောင်းပြီးတာ16နှစ်လောက်လို့ရှိပြီအဲကျောင်းပြီးပြီးချင်းကျွန်တော်ကအဲဒီသိပ္ပံနဲ့နည်းပညာဝန်ကြီးဌာနမှာကျောင်းဆရာဖြစ်နေတဲ့ကျောင်းအဲကောင်ကတော့6နှစ်လောက်ကျောင်းတာနည်းနည်းအောင်ဆက်ကျွန်တော်မြင်ချင်တာနိပညာတက္ကသိုလ်ကျောင်းစင်နိပညာတက္ကသိုလ်နောက်ပြီးတော့ဒီနိပီရောအသိပ္ပံနိပညာဝင်ကြီးအောင်ပေါ့နော်အဲ့ဒီအရင်မှာကျွန်တော်တန်းဆောင်ခဲ့တယ်တန်းဆောင်ပြီးတော့ကျွန်တော်
ตอนสุดท้ายเนี่ยมาจนเราทรัพย์ไปเนาะที่ไอดีอินดัสทรีเดลซาไปเนาะอุ้ยเนี่ยไอดีมาเราจนเลยตะเกซอินไอดีจนเราอัตตกับเราใช่ไหมเนี่ยอ่าเนสเซ่งาเราเลยใช่ไหมแต่ไอดีมาจนเราเนเน่เราจับเลยจ้ะเพราะว่าที่อินดัสทรีเดลมาจนเราตะคามาที่เราลงในมาเราก็ ยังมีมุมมีอยู่だめตะเกเรอ่ะตัวเราไอ้จ้องพี่ก็แล้วเฟรชเกรดปုံสันอยู่เฟรชเกรดที่ขึ้นในปုံสันอยู่ขึ้นดาวเนาะแต่ตะเกเรก็อนาคตดีขัดเกไม่ใช่เทคนิคเกไปอ่ะนี่บาพี่รู้เลยสรแล้วซอฟต์แวร์คอมพานีเนี่ยคุณน่ะจะเราเยอะแก่รู้ตัวฟาวเดชั่นอ่ะใช่พี่ตาซอฟต์แวร์ไลน์ ดับเบิลดับเบิลลอมเมตัวตัวคือโปรเซสพวกนั้นไอ้ตัวไอ้ตัวก็ไม่ใช่เพราะประมาณนั้นจนไอ้อินดัสทรีซาวินน่ะจนแมนลีอ่ะดีอัลฟาแอนด์เอฟแมนลีวะเนาะดีซอจียูนิคโกเดโกเยเมตุดูเยนี่ต้องดับเบิลตัวเนาะจนอสินดีบาเนี่ยกูเยเมตุรอเลยอายอินเดียไปเกเลย อันนี้จะโน่แต่ท้องสนิทเรามาจะโน่เองท้องจะไปเราจะโน่ยังคงเปลี่ยนอะไรยังคงเปลี่ยนอะไรไอ้ตัวนี้ต้องโน่เย่เอฟฟาร์บี้เราน่าจะคู่กับไอ้ดีอินเดสทรีมุกเราถ้าเป็นเนี่ยเนี่ยสเปคผู้เชี่ยวชาญไอ้กองบาลส์ชิปปิ้งเอเจนซี่แต่จะโน่ไอ้มาชิปปิ้งเอเจนซี่มาลุยยามาดีรอเย่เราจะโน่เอลูอินเฮ้าส์มาเลยจะโน่มาตี ဒီလိုပရိုဂရမ်မာရောကွမ်းမဲ့အော်ပော်တူနတီတီရှိမှလည်းမသိဘူးကျွန်တော်ရန်ကုန်ရောက်ချိန်မှာကျွန်တော်ဒီအိုင်ဒီကုမ္ပဏီကိုပေါ့နော်အမ်အိုင်ဒီရိုအေစီရိုတခြားအိုင်ဒီကုမ္ပဏီကိုအလုံးလိုက်လျှောက်တယ်ဒါပေမဲ့အဲ့တော့အိုင်ဒီနဲ့ဆက်ရလို့မျိုးလဲဆိုတော့အဲတော့အလုံးလျှောက်တဲ့သူလည်းများတယ်နောက်ပြီးသူတို့ကကျတော့ဖော်မဲတိုင်းသွားတာပေါ့နော်ဥပမာဖောင်ပေးရက်ကပထမလျှောက်လာတဲ့ခါနဲ
ပြီးအဲ့နှစ်လပြီးတော့မှ first interview အကုန်လုံးကို interview တယ်ကျွန်တော်တလားလောက်ကြာကြတယ်အဲ့တော့သူ့ရဲ့ period တွေသူ့ရဲ့ process တွေအရင်များတော့ကျွန်တော်ကအဲ့လောက်ဒီမှာဆက်ပါကျွန်တော်မှအလုံးမရှိဘူးအလုံးလည်းမဖြစ်နေအဲ့အချိန်မှာအဲ့တော့ကျွန်တော်ဘယ်လိုလုပ်လဲဆိုတော့ဒီ shipping agency ကိုရောက်သွားတာလေကျွန်တော်ရွေးချယ်ရှိရောက်သွားတာမဟုတ်ကျွန်တော်တကယ်ချင်းကသူကတော့ network engineer ပေါ့နော်သူအဲ့အုံဒီမှာလှုပ်လှုပ်နေကျွန်တော်ငွေတကယ်ချင်းပေါ့နော်အဲ့မတွေ့ရကြလို့ကျွန်တော်တွတ်တွေ့တယ်တွတ်တွေ့ရချိန်မှာအဲ့မှာလဲဆိုတော့ programmer တယောက်ပြင်ကောင်းမယ်တဲ့သူတို့ရဲ့သူတို့ချိန်မှာ logistics software တစ်ခုရှိတယ်အဲ့ဒါကို maintain လုပ်မဲ့သူ handle လုပ်မဲ့သူမရှိဘူးဖြစ်နေပေါ့နော်အဲ့တော့မင်းလုံမလားနဲ့ဆိုတော့ရတယ်ကျွန်တော်လုံနိုင်နေပေါ့နော်အဲသူကလုံမလားလုံမယ်ဆိုတာနဲ့နောက်နေ့ကျတခါလေးတန်းပြီးတော့မင်းလုံလာခဲ့တော့ဆိုပြီးတော့ပြောတော့အဲတော့ကျွန်တော်တော့ကအဆင်ပြေပေါ့နော်နောက်ပြီးအဲ့တော့ကျွန်တော် ID ကုမ္ပဏီမျိုးချေခဲ့ဘူးဆိုတာလေအဲ့ဒီတော့ကုမ္ပဏီတွေက contract တွေရှိတယ်မ2 year 1 year contract ပေါ့နော်အဲအဲ့ဒါကျွန်တော်တော့သိပြီးအဆင်မပြေဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်အဲ့တော့နိုင်ငံခြားသွားခြင်းသွားမယ်ဆိုပြီးတော့လေစဉ်းစားနေတာပေါ့အဲ့လို contract ရှိတာလေကျွန်တော်တို့အဆင်မပြေဘူးအဲ့တော့အဲ့ဒီမှာကျွန်တော်အဒီ software developer ဖြစ်နေတဲ့ logistics software ကိုဒီဆက်ပြီးတော့ maintenance လုပ်ရတာလုပ်ရတဲ့အပိုင်းကြီးတို့နောက်ပြီးတော့သူ့ရဲ့ module တွေထပ်ပြီးတော့ tool တွေ enhancement လုပ်တာတွေတော့ putting တွေထပ် develop လုပ်တာတွေပေါ့နော်အဲ့လိုမျိုးလုပ်ခဲ့တယ်အဲ့တော့အဲ့ဒီမှာကျွန်တော် in-house ကိုစပြီးတော့စပြီးထိတွေ့တာပေါ့သဘောတရားအဲ့ကောင်ကဒီ ID software ရောင်းတဲ့ company မဟုတ်ဘူးသူကအခုပေါ့နော်တခြား business နဲ့ပတ်စံချတဲ့ဟာမျိုးအဲဒါမဲ့အဲ့ဒီမှာလည်း opportunity ရှိတယ်အဲ့တော့ကျွန်တော်က in house ရဲ့အနေနဲ့အရသာလေးကိုလည်းတော့သိသွားတော့နော်အဲ့ဒီတော့ကြောင့်မလို့ဟို in house ကောင်းတယ်လို့တော့ပြောတာတော့မဟုတ်ဘူးဒါမဲ့ in house မှာလည်းဟို opportunity ရှိရဲဆိုတာကျွန်တော်အဓိကပြောပြတာအဲ့ကနေပြဿနာပါလဲဆိုတော့အဲ့ကောင်က shipping agency ကဟိုအရင်အကြီးမဟုတ်ဘူးအကြီးမဟုတ်ဆိုတာဟုတ်သူကသူ business ကတော့ကြီးမှာပေါ့လေဒါပေမဲ့ကျွန်တော်တို့ ID လုံးရတဲ့အပိုင်းက these logistics software တကူထုတ်တာဘူးအဒီ logistics software အဆင်ပြေနေရင်သူတို့က OK နေဘာမှထပ်ပြီးတော့တိုးချဲ့စရာလည်းမရှိဘူးအဲ့တော့ကျွန်တော်တို့ကကြာတော့ဒီ career life ကတည်နေလို့ဖြစ်နေဒီ logistics software ကြီးနေကျွန်တော်ဘာမှလုပ်စရာမရှိဘူးနောက်ပြီးတော့
ဲ့ဒီ မှာ ပြဿနာ ပါ လဲ ဆို တော့ တခြား role မရှိ ဘူး သူ ကို က independent player ဟော အတိုင်းအမြင် ဇာ မရှိ ဘူး ဟို အကူ ဇာ လည်း မရှိ လို့ ခိုင်း ဇာ လည်း မရှိ ဘူး ပေါ့ เนาะ အဲ့တော့ ကို တယောက် ပဲ အဆုံး player အဲ့တော့ in house ဒီ မှာ အဲ့လို မျိုး တော့ ရှိ တယ် အဲ့တော့ ကျွန်တော် စိတ် မှာ ဘယ်လို ခံစား လဲ ဆို တော့ ငါ ဒီ မှာ ပဲ ငါ speed ရ ဒီ မှာ ပဲ ရက် နေ တယ် ပေါ့ เนาะ အဲ့တော့ ငါ ID intensity တွေ ကို ပြန် ဝင် မှ ဖြစ် မယ် ဆို ပြီးတော့ ကျွန်တော် နောက်ထပ် company တစ်ခု ပေါင်း လိုက် တယ် အဲ့လဲ ကျွန်တော် က in house ရဲ့ အရသာ ကို တွေ့ တော့ ကြတော့ အဲ့ဒီ မှာ ပြော တော့ ပြန် ဘာလို့ အကုန်လုံး ကိုယ့် ချီ ကိုယ် လက် လုပ် ခြင်း ID software company မှာ ကြတော့ ဟို entry form ရေး တဲ့ သူ ဆို entry form ရေး ပေါ့ နော် နောက် reporting ရေး တဲ့ သူ ဆို reporting ရေး အဲ့လို ကြတော့ ကျွန်တော် အဆင် မပြေ ကျွန်တော် အကုန် လုပ် ခြင်း အဲ့နဲ့ ကျွန်တော် in house ဘက် ကို ပြန် ရောက် တော့ အဲ့တော့ ဒီ 2014 မှာ ကျွန်တော် ပြေ ကို ရောက် တယ် ညမာ ဆို တဲ့ ပြန်တော့ brewing company ပေါ့နော်အဲ့ဒီကို ရောက် တယ် ဆို အဲ့ဒီ မှာ ဘာ position နဲ့ system analyst ဆိုတဲ့ position နဲ့ ကျွန်တော် အလုပ် လုပ်တယ် အိကောင် ကတော့ ကျွန်တော် အတွေ့အကြုံ အများဆုံး ရ ခဲ့တဲ့ အလုပ် ပဲ ဘာ ဖြစ် လို့ လဲ ဆို အဲ့ဒီ အချိန် မှာ 2013 လောက် မှာ handicap ဒီ မှာ setup လုပ် နေတဲ့ အချိန် ဒီ company နိုင်ငံ investment သူတို့ ညီမကြီးမှာ လာ ပြီးတော့ investment company ကို setup လုပ် နေတဲ့ အချိန် မှာ application တွေ လည်း အများကြီး setup လုပ် တယ် နောက်ပြီးတော့ तू က workless company တခု ဖြစ်တဲ့ အကြောင်း မလို့ software တွေ က workless နောက်ပြီး implementation တွေ ဆိုရင် တော့ workless consultant တွေ အများကြီး ပေါ်တယ် ပေါ့ နော် အဲကို အဲ့ဒီမှာ system analysis လုပ် တဲ့ analyst လုပ် တဲ့ တွေ့ အကြောင်း မလို့ အဲ့ဒီ international consultant တွေ တွေ့ ပြီးတော့ လုပ် ပါတယ် အဲ့ဒါ ကျွန်တော် အတွေ့အကြုံ အများကြီး ရ သေး တယ် ပေါ့ နော် အဲ့ company က အဲ့ဒါ ပြီးတော့ ကျွန်တော် အဲ့ဒီမှာ ကျွန်တော် 3 နှစ် လောက် အလုပ်လုပ်ခဲ့ပြီးလက်ရှိဒီ Bosco International Corporation မှာ လက်ရှိ တာဝန် ထမ်းဆောင်နေပေါ့ နော် software engineer အနေနဲ့ ဆိုတော့ ဒါကျွန်တော်ရဲ့ ဒီ career history လေးပေါ့ နော် okay နောက်ပြီးတော့ in-house software development ကြောင့် နည်းနည်းလေး ပြောရမယ်ဆိုရင် in-house software development ဆိုတာဒီ ဒီ company မှာ ရှိတဲ့ resource ကို သုံးပြီးတော့ ဒီ company အတွက် software တွေ develop လုပ်တာပေါ့ ဆိုတော့ ဥပမာ ကျွန်တော်တို့ company ဆိုရင် အများသောအားဖြင့် အပြင်ကိုမအပ်ဘူး ဒီ company မှာ ရှိနေတဲ့ programmer တွေနဲ့ပဲ အလုပ်လုပ်တယ် အဲ့လိုပုံစံမျိုးပေါ့ အဲ့တော့ in-house studio တက်ကြောင်မလို့ သူက ဘာတွေ အသက်ချက်ရှိလဲ ဆိုတော့ ဒါ ကိုလိုချင်တဲ့ အချိန် မှာ ကိုလိုအပ်တယ်လို့ ဒါ develop လုပ်လိုက်လို့ ရတယ် တခြား vendor နဲ့ အရင်ကြီး စကား ပြောစရာ မလိုဘူးပေါ့ နော် ဆိုတော့ ဒီ တခြား vendor တွေနဲ့ဆိုရင် အရင်ဆုံး အလုပ်မလုပ်ခင် quotation တင်တာ မျိုးတွေ negotiation တွေ နောက်ပြီးတော့ ဒီ payment ညှိတာ မျိုးတွေ အဲ့လိုမျိုးတွေ အလုပ်မလုပ်ခင်မှာ ဆိုတော့ အဲ့ process တွေ တလ နှစ်လောက် ကြာတယ် ပြီးသွားပြီ ဆိုရင်လည်း maintenance ကခက်ပြန် ပေါ့ နော် အဲ့ပြုတ် ဒီ contract ဒီပုံမှန်မူတည်ပြီးတော့ ဒီ service level agreement တွေပေါ့ ဒီရာကသူတို့လုပ်တင်တယ် မလုပ်တင်ဘူး နောက်ပြီးတော့ ဒီရာကိုတစ်ရက်အတွင်းလုပ်ပေးရမယ် တစ်ပတ်အတွင်းလုပ်ပေးရမယ် အဲ့လိုမျိုးတွေရှိတော့ကြတော့ again in house တက်ကြတော့ ဒီ employer တွေဘက်က ပြီးတော့အစီအစီတယ်ဒါပေမဲ့တခုတော့ရှိတာပေါ့သူတို့ပတ်စံပို့သွားတာပတ်စံပို့သွားတာဆိုတာဘယ်လိုမျိုးဆို long term ပုံစံမျိုးပို့သွားတာ ဥကောင် vendor airline ကျတော့ one time ပဲ vendor ကိုဒီရောက်ဘယ်လောက်ပြီးပြီးဟိုကကျတော့ဒီ employee ကိုသူ့ကုမ္ပဏီမှာခန့်ထားတာပေါ့နော်ဒါပေမဲ့သူက company အတီးတွေကတော့အဲ့လိုမျိုးနီးစားရှိတယ် development team ကရှိတယ်ဥပမာ banking တွေမှာလည်းရှိကြတယ် ကျွန်တော်တို့ international company တွေမှာလည်းရှိကြပါတယ် ဘာလို့ဆိုတော့ data security လည်းအရေးပါလို့ပေါ့နော် သူတို့ရဲ့ data တွေဟိုကနေဒီ privacy ရတခြား vendor တယောက်က handle လုပ်နေတာမျိုး သူတို့သိပြီးတော့ သဘောမကျဘူး အဲ့လိုမျိုးနီးစားရကြအောင်ပေါ့နော် အဲ့တော့ ဒီကောင်ကတော့ in house ကတော့ independent and full control ပေါ့နော် independent the in house team ကလူတွေအများကြီးမရှိဘူး software company ဆိုတော့အကုန်လုံးမြင်သမျှ software developer တွေ project manager team leader တွေ test တွေဒီစက်တွေနီးမို့တနည်းပတ်သက်နေတဲ့သူတွေဒါပေမဲ့အဲ့လိုမျိုး in house မှာကျတော့အကုန်လုံးကအဲ့လိုအခွင့်အရေးပတ်သက်တဲ့ step software ပတ်သက်တဲ့ဒီ development team ကလည်းအများကြီးမရှိဘူး အလုံးလုံးရှိရင် 2-3 ယောက်လောက်ပဲပေါ့နော် အဲ့တော့ အကုန်လုံးကကိုယ့်ချီကိုယ်လက်ပဲ ဆက်လက်အရင်တော့ process ဒီ life cycle ကိုလုံးမှာကိုယ်ကပါတယ် and analysis လုပ်တာပဲ
requirement kaut da be phi bo no naw pi lo implementation lout da maintenance lout da ai life cycle to khu lo ma ko a sa song win ta de ko analysis lout da ma de so yin develop ko develop lout da khat de so yin ma de so yin ko maintenance lout da khat ma ba no akon lo ma ko yai ko sai pyu de tai ko yai tin ya da ai kaung ko chi ko lat phi bo no naw pi ai ma lout lout bu so yin ya cha lo nen nen lo tu a belo pyo lo cha independent lout nai ma phit ma so lo ai ma skill ya lo nen nen lo requirement bu myin ne and di software company di ma ro alaw ji requirement ma myin baw so tu ma senior junior a kaung lo shi che a kaung lo a ni pe la mya lout nai ne naw pi lo twel le khon nai ne bon no a kaung lo a myai shi che so lo di ma jaw lo a myai le ma shi a twet chaung lo a lo ma shi u naw pi lo framework paper so yin ne tu a ko bai sin sa ya de bon no di framework so yin ku ne a sin pi ma ku ne tin daw ma la ku handle lout pu lwe ba ma la ku bai ku a sa song design lout ya de bon no now we ai ma now to ti ya ma ko di ko alon lou ni de company di ye company ye di business logic bo no functional logic ta ko di company twa software yi bi ma so ai company ya alon ba di lou ni ya de pro now pro functional functional skill lo ko no finance ne patat de module yi ma so yin le finance ye debit program ene patat de module yi me so yin thuru ye pr re po re jaw mon no eh elo myu functional logic di u le pwa ta ko le la de analysis lo wa de a lo independent the who control the channel ana pyo now pyo ai ma ta lo ta khu yi chi da data security mai bo data security so ra ja lo security ne privacy bo no baw so di software o organization ya thong ni lo jaw mon lo ai software ma data ile ma confusion shay le shi me ko wa di software handle lou ni twet chaung lo ai data ri ya ko min shin le myin ni ya de a lo da ko ye edit bo no da ko ma pyo tin ne ha de so yin ma pyo wa thain chaw a block yin ni de ko ye lou ko kai pat pi no a lo myo le ko wa thain chaw a le edit de shi de ha ma okay a bi ya less number so ra ja jan tin ma khu na နာပြောခဲ့ပါလာပြီအများကြီးမရှိဘူးဒီ member အတိုင်းမရှိဘူးမှန်တယ်လေးပဲရှိတယ်ဟုတ်ပြီသူရဲ့ speed requirement နည်းနည်းလေးမြင်တယ်ပေါ့နော်နောက်ပြီးတော့တစ်ခုရှိတာနောက်ပြီးဒီကျွန်တော်တို့ဒီ in house မှာကြီးတဲ့ development တွေက not for up ဒီကဘုံမို့ဒီ organization မှာတုံးဖို့ဒီ software ကငါရေးထားတာပဲငါပိုင်နေဆိုပြီးတော့ထောင်းလိုက်တာမျိုးအဲ့လိုမျိုးလုပ်အောင်အဲ့ကောင်ကကျွန်တော်ဒါကိုယ့်ရဲ့ ethic နဲ့ဆိုင်တာကောဒီကုမ္ပဏီမှာတောင်းပန်ထပ်ဆောင်နေတော့ဒီကုမ္ပဏီရဲ့ requirements ကိုလုပ်ပြရတာဒီ application ကဒီကုမ္ပဏီအပဲပိုင်တယ်ပေါ့နော်ဒါပေမဲ့ကိုကဘာကိုပိုင်လဲဆိုတော့ကိုရဲ့ဟိုမှာတွေးခေါ်ထားတဲ့ tree query ဒီ company reference တွေပါတော့နည်းနည်းယူရှင်ယူလို့ရတယ်အဲ application ယူသွားပြီးတော့ဒီမထုတ်ရောက်ယူတော့ယူတာမျိုးမလုပ်ပါဘူးပေါ့နော်ဒါ in house development မှာအဲ့လိုမျိုးရှိပြီးနောက်ပြီးတော့ user တွေuser တွေကကျွန်တော်တို့ software company မှာဆိုရင်ည user တွေကကျွန်တော်တွေ့ customer တွေ user တွေအမျိုးစုံရှိတယ်။အဲ့မှာတော့ကိုယ့်ရဲ့ over viewers တွေဆိုရင်အယောင်ဆိုင်တွေမှာရှိတယ် sentiment တွေမှာရှိတယ်။ဒါတော့ user ဆိုတာ outside of our company တခြား company ကသူတွေပေါ့နော်။ဒါပေမဲ့ဒီ in house ကကျတော့ user တွေကဘယ်လိုမျိုးလဲဆိုတော့ကိုယ့် company ကသူတွေကိုယ်နေတိုင်းတွေ့နေရသူတွေနေတိုင်းစကားပြောနေရသူတွေဒီသူတွေကကိုယ့်ရဲ့software တုံးတဲ့ user တို့အမျိုးတော်လည်းကောင်းတယ်ဘာလို့ဆိုတော့အဲသူတို့ရဲ့အခက်အခဲတွေကိုကအမြဲတမ်း analyze လုပ်နေလို့ရတယ်နောက်ပြီးတော့ communicate လုပ်လို့ရတာပေါ့ software company မှာဆိုရင် software ကိုရေးတော့မယ်ဆိုရင် assistant analyst ကပါပြီးတော့ requirement ကိုလည်းအဲ requirement ကိုမှတ်ပြီးတော့ဒီ project manager တွေ team leader တွေသူရဲ့ technical officer တွေ career design ဆွဲတယ်ပြီးတော့ဒီ team ကိုချပြီး team ကနေမှတက်ပြီးခွဲ project management ဘက်ကနေမှလုပ်တယ်အဲ့ဒီဂျာမန်တော့ communication gap တွေအများကြီးဖြစ်နိုင်တယ်။ဘာသာကိုက develop လုပ်တဲ့သူ developer ဒီဟို user နဲ့ direct communicate လုပ်ရတာမဟုတ်တဲ့ကြောင့်မလို့ဂျာ user ကလိုအပ်တာနဲ့ကို develop လုပ်နေရတဲ့အခါကိုက်လာမကိုက်လာကိုကမသိဘူးကိုကို assign ချက်ဘာလို့နော်။အဲ့တော့ဒီ in house မှာ other ချက်တခုကအဲ့ဒါကိုဟိုဒီကောင်လေးကကိုကအမားနေ user ကိုတိုက်ရိုက်မိလို့ရတယ်။တခါလေးကျရင်ကျွန်တော်တို့ဘယ်လိုမျိုးဖြစ်လဲဆိုတော့ user နဲ့အာတိုင်းရဲ့စကားပြောနေရတာ။ဒါကသူ့လိုချင်တာနဲ့သူပြောနေတာနဲ့
ထပ်တူမကြောက်အဲ့ဒါကိုသူကိုယ်တိုင်လည်းမသိဘူးဆိုတော့ user function နဲ့ပဲသိတာဒီဘက် technical ကိစ္စတော့မသိအဲ့ဒီမှာ quad တက်ပြီးတက်ပတ်ပြီးရတာမျိုးလည်းရှိတယ်အမင်းပြောနေတာဒီကဖြစ်နေတယ်ဒါပေမဲ့မင်းလို့ရှင်းတာဟုတ်ကဲ့အဲ့ဒါတော့ user ဒါဟုတ်တယ်ငါလို့ရှင်းတာဒါမျိုးပေါ့အဲ့လိုမျိုးကိုယ် solution ပေးရတာမျိုးလည်းရှိတယ်အဲ့တော့ direct communicate ဒါတော့ in house ရအားသားချက် direct communicate လုပ်လို့ရတယ်အမ user ပေးရလဲဒီထဲမှာဆိုတော့အဲ့ဒါကိုတက်ပြရပါဘူး။နောက်ပြီးတော့အဲ့ user ရဲ့ certification ဆိုတာ certification ကကျွန်တော်တို့ရဲ့ success ပဲပေါ့နော်။တကောကို software ကိုအသုံးပြုလို့သူတို့ဂျင်းနဲ့သွားတယ်ပျော်ရှင်သွားတဲ့စဉ်ဒီဟာကျွန်တော်တို့ရဲ့အောင်မြင်မှုပဲ။ PT ပဲပေါ့နော်။အဲ့လိုမျိုး။အဲတခါကျရင်စိတ်ညစ်ရတာဟာမျိုးလည်းရှိတယ်။ဘယ်လိုမျိုးလဲဆိုတော့အားနှစ်ယောက်ကမတည့်ကြဘူးပေါ့နော်အဲ့လိုမျိုးဆိုရင်တော့ကို software ကိုဒါတွေကနေပြီးတော့ကိုကတူကြီးလုပ်ပေးရတာပေါ့ဒါကတော့မင်းမာတာဒီကတော့ငန်းငန်းတာမာမာတာဒီမာတော့မင်းကဘယ်နေရာဘလို့ entry လုပ်ထားတာအဲ့လိုမျိုးပေါ့နော်ကိုကဂျာတွေကနေဒိုင်လူကြီးလုပ်ရတဲ့ဒါမျိုးကြီးလည်းရှိတယ်အဲအဲ့ကြိုင်လည်းဟိုတမ်းမလိုက်နေပေါ့နော်အဲ့ကြိုင်လည်းမနိုင်ပြောပေါ့ okay နောက်ပြီးတော့နောက်တစ်ခုကဒီ in house မှာထားမယ် attitude လေးကဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ in house ဒီမှာဒီ id IT team က supporting department supporting department ဆိုတော့ပေးချတဲ့ဒီကုမ္ပဏီရဲ့ဟိုအကြီးကြီးတွေတော့မဖြစ်နိုင် MD တို့ director level တို့ team manager လောက်ထိအသာလေးကိုလည်းပို့ပြီးတော့စဉ်းစားထားပြီးတော့လိုတာပေါ့အကိုကဘယ်လောက်ထိမဒီကုမ္ပဏီရဲ့ဟိုအုပ်ချုပ်သူလူငန်းစာတိဖြစ်ရှင်နေဆိုရင်တော့ဒီ career အဲ့လိုမျိုးဆိုရင်တော့ဒီ software company မှာပဲလို့လို့ပေါ့နော်။အခုက main role ကနေကစားပေါ့။အခုကတော့ကွာ supporting role ကနေကစားရတာဆိုတော့အဲအဲ့လိုမျိုးလေးစိတ်ထားတတ်ဖို့လိုတယ်။နောက်ပြီးတော့ခိုင်ကြရင်user ကသူတို့ရဲ့ performance ကိုပြချင်တဲ့အခါဘာလို့လဲ။ဒီ software မှာသူတို့လုပ်နေရတဲ့ module တွေကိုလာလာထည့်။ဟုတ်။ဒါပေါ်ကဥပမာဆိုကျွန်တော်တို့ company မှာဒီ visa management လို့ဒါဗီဇာဆိုတာဟိုပုံစံမျိုးပေါ့နော်ဒီ team မှာ company မှာဒီဗီဇာတွေဗီဇာအတွက်လုပ်လုပ်တဲ့သူတယောက်ရှိတယ်လူမျိုးဆိုရင်ကသူကအင်းတို့ဒီသိန်းနဲ့လုပ်တယ်မနော်ဗီဇာ expat ဒီတက်တဲ့ဒီနိုင်ငံလိုက်တော့ပေါ့နော်အဲ့ module လေးကိုသူကကျွန်တော်တို့ရဲ့ဒီ software လေးမှာသူကဒီ idea တစ်ခုအနေနဲ့ဒါလေးထည့်ပြီးပါပေါ့နော်ကျွန်တော်တို့ဒီ visa တွေကို expire date တွေနဲ့နာမည်တွေအကုန်လုံးသူတို့ information တွေ register လုပ်မယ် expire ဖြစ်ကံဒီ system တွေအလံပေးတာမျိုးပေါ့အဲ့လိုမျိုး module လေးအဲ့တော့လုပ်ပြီးခဲ့လုပ်ရတော့ဒီဟိုတွေပေါ့ဒီ ID team ကနေလုပ်တယ်ဒါပေမဲ့ plan ဟိုဖြစ်တာမျိုးကကျွန်တော် the performance ကိုprice ကိုလုပ်တဲ့အချိန်ကျတော့ evaluate လုပ်တဲ့အချိန်ကျတော့ဒီကောင်ကကျတော့ဒါကုနာဒီ visa management လုပ်တဲ့သူရဲ့ format ကိုဖြစ်သွားတော့ပေါ့သူစပြီး initiate လုပ်ခဲ့တာဟုတ်သူရဲ့ idea စပြီးကိုကတော့ဒါ implement လုပ်ပြရတယ်ဟို suggestion ပေးရတယ်ပေါ့ဒါအဲ့လိုမျိုးခါလေးရှိရတဲ့အချိန်လဲကိုကပေးပြလိုက်လို့ပါတယ်အဲ့လိုမျိုးကိစ္စမျိုးလည်းရှိတယ်ဟုတ်ပါဘူးကိုယ် mindset နဲ့ attitude ကိုတော့အဲ့လို in house မှာလုပ်တဲ့ခါကျရင်အဲ့လိုမျိုးအားလေးလည်းကြုံနေ။နောက်ပြီးတော့ in house မှာလုပ်ရတဲ့အတွက်ကြောင့်လို့ကျွန်တော်အတိုင်းဆုံးတစ်ခုပါလို့ပြောတော့ in house company ပြီးကိုပြောတာတော့မဟုတ်ဘူး company ကြီးကြီးနော်။ thinking လိုမျိုး oil and gas လိုမျိုးတွေက company ကြီးတွေဆိုတာ software ကြီးကြီးကိုတုံးတယ် company ပြီးဆိုရင်ကျတော့ဒီ software in house ကပဲအစား develop လုပ် in house ကပဲအစား maintenance company ကြီးကကျတော့သူက in house ကိုအစားဆုံး develop လုပ်တယ်ပေါ့ဆိုတော့ in house team ကအဲ့လောက်ဟိုပေါင်းမဖြစ်ဘာမှမရှိဘူးလူလည်းအများကြီးမရှိဘူးအဲ့ technical skill တော့ကောင်းရင်ကောင်းနေမယ်ဒါပေမဲ့လူအများကြီးမရှိတော့တော့မလို့ဒါအချိန်ကကြာနေတယ်အလုံးရင်တော့လုံးလို့ရလိမ့်မယ်ပေါ့နော်ညွှန်ရတယ်မှာဆိုရင် problem is the workless PHP Node.js AdWords လို့အဲ့လိုမျိုး SAP တို့ကERP software တို့ကဝယ်တယ်နောက်ပြီးတော့အဲဒီလိုရရင်လည်း consultant တွေခေါ်တယ်ပေါ့နော်အဲ့ကြရင်တော့ဒီလိုဝယ်တဲ့ consultant တွေရတော့ IT team နဲ့တူတွဲပြီးတော့အလုပ်လုပ်ရတာ
အဲ့လိုမျိုးဆိုရင်ကျွန်တော်တို့ in-house developer တွေကအများကြီး experience ရတယ်ဆို international software တွေနော် international technician တွေအလုပ်တူတူလွယ်လွယ်ကွဲ့အတွက်ကြောင့်လို့တော့ဘယ်လိုသဘောမျိုးဖြစ်သွားလဲဆိုတော့ company တွေကဒီ concept တန်းတွေကိုပတ်စံပေးပြီးတော့ကိုယ်သင်ပေးခိုင်းတဲ့သဘောမျိုးဖြစ်သွားတာဟိုကိုယ်တက်ဆရာငှားပေးတဲ့သဘောမျိုးဖြစ်သွားတာပေါ့နော်အဲ့လိုမျိုးဆိုရင်ဟိုအရန်ကြော်စရာကောင်းတယ်ပေါ့နော်နောက်ပြီးတော့အဲ့ဒါတော့ဒီ concept တန်းကြီးကိုခေါ်ရဲစီပေါ့ဒါပေမဲ့တစ်ခါလေကြာရင်တော့ vendor တွေနဲ့တွဲလုပ်လို့ရရှိတယ်ဒါကြောင့် project management ပေါ့နော်ဟိုမှာအမ်ဒီဟာတော့မှာကျွန်တော်တို့ဒီ Asia software ပေါ့နော် Asia software ဆိုရင်ကတော့ညာတော့အပြင် in house ကို deploy လုပ်ခိုင်းဘူးဆိုတော့အဲ့ကောင်ကဒီ Asia ရဲ့ competition ship ဖြစ်တဲ့တကြောင်ပေါ့နော်အပြင်ကသက်ပါဒီ vendor တခုနဲ့တွဲလုပ်တော့တယ်ဒါပေမဲ့ကိုကတော့ဟိုဒီ project ကို manage လုပ်ရတာမျိုးရှိတာပေါ့နော်အဲ့ကြရင်ဒီကောဘန်နာကိုဟန်ဒယ်လုပ်ရတယ်ဘန်နာဟန်ဒယ်လုပ်ရတဲ့အပိုင်းနေရှိတယ်ဘန်နာဟန်ဒယ်လုပ်ရလုပ်တယ်ဆိုတာကိုကဘန်နာရိုးရိုးလုပ်နေလားနောက်ပြီးတော့ဒီ company ကိုရိုက်စားလုပ်နေလားပေါ့နော်အဲနောက်ပြီးတော့ဒီပတ်စံလေးပဲညာတောင်းနေတာပေါ့ဘာလို့ဆိုတော့တခြားသူတွေကဒီ technique နဲ့ပတ်သက်ပြီးပြတာမဟုတ်သူတို့မှအားကိုးကြပြီးဒီ in-house development team နဲ့ရှိတယ်ဒီဘန်နာကိုဟန်ဒယ်လုပ်မှလည်း in-house development team နဲ့ပေါ့နော်အဲ့ကြရင်ဒီ in house development team ကပဲဒီ vendor ကို handle လုပ်ရတယ်။တောင်ပြည့်ဟိုအရင်ကြီးလဲသူကတောင်းပြီးတော့ဟိုတင်းကျက်လို့မရအောင်။အရင်ကြီးတင်းကျက်ရင်လည်းကိုတော့ကျွန်တော်တို့ကဒီ project က block ဖြစ်သွားတာမျိုးပေါ့နော်။ block ဖြစ်သွားပြီးတော့ vendor လည်းရှေ့ဆက်လို့မရအောင်၊ကိုလည်းရှေ့ဆက်လို့မရအောင်ဒါကြောင့် project က fail ဖြစ်သွားမှာနော်။အဲ့လိုမျိုးဆိုရင်ကိုကဟို vendor ကိုလည်းအကူအညီပေးရမယ်။အဲ့တော့ဟိုမတင်းလို့မလျော့လို့ပေါ့နော်။ vendor ကိုတက်နိုင်မြအကူအညီပေးရမယ်။အဲ့ကျွန်တော်တို့ကဘာလို့ရှေ့ရှုအောင်လဲဆိုတော့ဒီ project အောင်မြင်ရေးယူပဲဒီ project success ကြည့်ယူပဲကျွန်တော်တို့ရှေ့ရှုအောင်เนาะ banner အဲ့လိုမျိုးဆိုရင်လည်းဒီ banner တွေနဲ့အတူတူအလွတ်မှန်မှန်ကန်ကန်အဲ့လိုတွဲလုပ်နိုင်ဖို့လိုတယ်ပေါ့เนาะနောက်ပြီးတော့နောက်ကျွန်တော်တွေ့ကြုံတစ်ခုကကျွန်တော်တို့ company ကဝယ်ထားတဲ့ software ကဒီ Korean ကနေပြီးတော့ Korean နေဝယ်ထားတာပေါ့เนาะအဲ့တော့တစ်ခါလေ Korean က developer တွေလာတယ်ရုံးမလာတယ်ပေါ့เนาะရုံးလာပြီးတော့ကျွန်တော်နဲ့အတူတွဲလုံးလုံးရတဲ့ဘိုင်းနေရှိတယ်ပေါ့နော်အရင်တော့ဆိုရင်တော့ကျွန်တော် developer လုပ်တဲ့အခါမှာဟို attitude ကဘယ်လိုမျိုးလဲဆိုတော့အဟို software ကို miss software ရမကောင်းဘူးကဘာညာပြောရင်အဲဟိုမခံစားနိုင်ဘူးပေါ့နော်အဲကိုဘာလို့ဒီ software ကဟိုကိုဖန်တီးထားတဲ့ဟာတွေတခုပဲဗျာတဲ့တဘောကကျွန်တော် name ညမေးလောက်ထားမျိုးလည်းဖြစ်ဖြစ်မယ်အလူကိုပဲမကောင်းပြောတော့လေဗျာကြိုက်တာပြောပူပူဆုပ်ဆုပ်ဒါပေမဲ့အဲ့လားတက်ကိုဒီ software ကိုပြောရင်ပူပူကပူပြီးတော့ဒီထဲမှာဟိုခံမဆောင်နိုင်ဘူးကွာအဲ့လိုမျိုးပြောရတယ်ဒါပေမဲ့အဲ့ Korean developer တွေအဲ့လိုမဟုတ်ဘူးတက်ဘယ်လိုမျိုးလဲဆိုတော့ပြဿနာရှိနေသေးတယ်ဆိုရင်သူကသဘောကျသူတို့ဘာလို့ဆိုတော့ core solution provider ဟုတ်ပြဿနာရှိနေလေသူကကြိုက်လေအဲ့တော့နောက်ပြီးတော့သူတို့ကဘလောက်ပဲသူများတွေကဒီ software မှာဒါတော့တချို့ user တွေကကျတော့ requirement တွေကဖြစ်တင်နိုင်လည်းရှိတယ်မဖြစ်တင်နိုင်လည်းရှိတယ်ပေါ့နော်ဒါပေမဲ့အဲ့လိုမျိုးတွေဆိုတော့သူတို့မှာလုံးဝစိတ်ဆိုးတဲ့အမူအရာမပြောင်းဘူးအမြင်နဲ့ပြုံပြုံလေးပဲအမြင်နဲ့အေးချမ်းနေပေါ့နော်အဲ့ကျွန်တော်တစ်ချက်တော့နည်းနည်းတော့မေးကြည့်တယ်ဘာလို့လဲဆိုတော့မဟုတ်ဘူးလေငါတို့က solution provider တွေတဲ့ problem ကငါတို့စီကိုလာဖို့လာမှာတဲ့ problem လာမှငါတို့က solution provide လုပ်လို့ရမှာပေါ့နော်အဲ့တော့ the problem ကိုမကြောက်နေတဲ့ problem ကဒါမျိုးကိုလုပ်ပြီးမဲ့ promote လုပ်ပြီးမဲ့ဟာတွေပေါ့နော်အဲ့တော့ problem ကိုအဲ့မှာစပြီးတော့ကျွန်တော်ကိုယ်ပြဿနာတွေလာပြောတဲ့အချိန်ဆိုရင်ကျွန်တော်ဟိုအဲ့လိုစိတ်မဆိုးတော့ဘူးပေါ့နော်ဘာလို့ဆိုတော့ကိုကညာဟို solution provide လုပ်နေတဲ့အတွက်ကြောင့်မလို့ဒါကိုစီယူ problem ကဒါကိုလာမှာဒါအမှန်ပဲကိုက solution provide လုပ်နေဒါမျိုး problem ကိုစီမလာဘူးဆိုရင်ကိုကဘာမှ provide လုပ်စရာမရှိဘူးလေအဲ့လိုမျိုးပေါ့နော်ဒါကျွန်တော်ကြုံတွေ့ခဲ့တဲ့အတွေ့အကြုံလေးပေါ့အဲ့တော့ in house development ကတော့ဒီမှာဒါကတော့ဒါကျွန်တော်တွေ့ကြုံတွေ့ခဲ့ရတဲ့ပုံမှန်မဟုတ်ဘူးဆိုတော့ကျွန်တော်ကထင်မြင်ယူဆချက်လေးပေါ့နော်ဒီလိုမျိုးလေးတွေအသက်ကြာနေတဲ့ချက်လေးတွေရှိတယ်ဆိုတော့ကျွန်တော်က sharing လုပ်ပါတယ်နောက်ပြီးတော့in house မှာတော့ development နေရှိတာမဟုတ်ဘူးသူက enhancement နဲ့ maintenance ဆိုလည်းရှိတယ်ခုနကလိုမျိုး
schedule ဒီပေါ့နော်
the employee တွေရဲ့အလုပ်လုပ်မဲ့ schedule တွေကျွန်တော်တို့ register လုပ်ထုတ်လို့ရတယ်။နောက်ပြီးတော့ company ရဲ့ resource တွေကို booking လုပ်တာမျိုးပေါ့နော်။ဥပမာအဖြစ် company ရဲ့ car တွေ meeting room တွေအဲနောက်ပြီးတော့တခြား resource တွေပေါ့နော်။အဲ့ဒါတွေကိုအဒီ software ကနေပဲ resource လုပ်အ reserve လုပ်တာမျိုးပေါ့နော်။အဒီကုန်ဒီ car ကိုနေ့လည်ကင်တနားရနေ့နေ့တိဘယ်တပတ်မှ reserve လုပ်ထားရဆိုရင်သူက software မှာလာပုံနေအဲ့ချိန်မှာဆိုဒီ car မအားဘူး။နောက် meeting room ဆိုလဲလို့ပဲဒီ meeting room ကိုပို့လိုက်ရင်10နာရီအထိပေးသူကအဲ booking လုပ်ထားရဆိုရင်အဲတခြားသူကဝင်ပြီး booking လုပ်လို့မရဘူးเนาะအဲလိုမျိုး online session နဲ့ software တွေနောက်ပြီးတော့ဒါကသူ့ရဲ့ online session နဲ့ need ပုံမှန်မူတည်ပြီးတော့ဒီ specific module တွေလည်းအများကြီးထပ်ပြီးတော့ထည့်လို့ရတာပေါ့เนาะအဲအဲ့လိုမျိုး online session application လည်းကျွန်တော် maintenance လုပ်ခဲ့ရတယ်နောက်ပြီးတော့ဒီ logistic application ပေါ့เนาะအဲကောင်တော့ဒီ shipping agency မှာလုပ်တော့ကျွန်တော်အလုပ်လုပ်ခဲ့ရတာပေါ့เนาะ logistic application အဲကောင်ကတော့ဒီဘူးတူတာအနေနဲ့ပြောရမယ်ဆိုရင်အမ်ဒီကုန်ပို့လွှာတွေပေါ့နော်သူကကွန်တိန်နာတွေရှိတယ်နောက်ပြီးသူကုန်ပို့လွှာတွေကုန်ပို့လွှာမှာဆိုသူက bill of lading လို့ခေါ်တာ BL ပေါ့နော်အဲကုန်ပို့လွှာမှာအမ်သူတို့ရဲ့ပို့တဲ့ import တို့မဟုတ် export လုပ်တဲ့ပစ္စည်း listing တွေပါတယ်နောက်ပြီးတော့အဲဘယ်ကွန်တိန်နာနံပါတ်နဲ့ဘယ်သင်းမုန်းနဲ့ဘယ်နေ့ဘယ်ရက်ကနေထွက်တယ်ဘယ် port ကနေပေးစိတ်ကန်းနေထွက်သွားတယ်ပေါ့နော်အဲ့လိုမျိုးသူ BL နံပါတ်ရိုက်ထည့်ရတယ်သူရဲ့ track and trace ဟိုဒီကုန်ဒီဟာတော့ခေရောက်နေပြီဆိုတဲ့ပုံစံမျိုးလေးပေါ့အဲ့လိုမျိုးအစအဆုံးသူ track and trace လုပ်ရတဲ့အဲ application ပေါ့နော်အဲ့လိုမျိုး logistic application တွေလည်းလုပ်ရတယ်ဒီကောင်လေးကကျွန်တော် in house မှာလုပ်ခဲ့ရအကုန်လုံးကခီအဲဒီတစ်ခါတော့ကျွန်တော် attitude အကြောင်းလေးနည်းနည်းပြောချင်တာပေါ့နော်ဒီနောက်ပိုင်းမှာကျွန်တော်ခုဒီစာလေးမှာရေးရစီထားလို့ပဲဒီ when hiring employers value proper attitude more than experience ပေါ့နော်တော့ employer တွေကသူ့ရဲ့ technical skill တွေ experience တွေဘာကိုပို့ပြီးတော့တန်ဖိုးထားလဲဆိုတော့သူ့ရဲ့ attitude ပို့ပြီးတော့တန်ဖိုးထားတာအဲ့တော့ဒီ fresh grad တွေအနေနဲ့ကျတော့ဒီ attitude လေးကောင်းဖို့လိုတယ်ပေါ့နော်ကျတော့ဟိုဆိုတော့ that especially for fresh grad ပေါ့ဒီ junior level ခေါ်ပြီးဆိုကနေရသိချာတယ်ဒီ skill ကိုတော့ကြီးသူ prefer မဖြစ်ဘူးသူတို့မှာ training plan တွေပါအကုန်ရှိပြီးသားကျွန်တော်တို့ company က junior level ခေါ်ရဲဆိုရင်လည်းအဲ့လိုပဲသူ့ကိုဘယ်လို training လုပ်အောင်မယ်နောက်ပြီးတော့ဘယ်လိုတော့ခေါ်အောင်မယ်ဆိုရဲသူက training plan ကရှိပြီးသားပေါ့နော်အဲ့တော့ကျွန်တော်ယုံကြည်တာကတော့ဒီမှာရှိတဲ့ညီငယ်ညီမငယ်တွေကအကုန်လုံးကဒီ BID တို့ computer tech တို့တော့ဒါကြောင့်ပြီးလာပြီဟိုတော်တော်တော့ foundation level ရတော့ဘုံကရှိပြီးသားလိုအပ်တဲ့ skill requirement တော့ရှိပြီးသားပဲပေါ့နော်ဖြစ်တော့ attitude လေးပါထပ်ပြီးတော့ထပ်ပေါင်းသိချင်တာပေါ့နော်အဲ့တော့လောက်တိုင်းတစ်ခုအစဉ်ပြေဖို့အတွက်ဆိုရင်အဲ့မှာ attitude အနေနဲ့ပြောမယ်ဆိုရင်အရင်ဆုံးက honesty ပေါ့နော် honesty ဆိုတာယူသားရမယ်ယူသားရမယ်ဆိုတာအတချို့ကတော့ကိုအလုံးမရမှဆိုလို့ဟိုအရင်ကတက်တီနားလဲတမှုစံမျိုးအရင်တီးပြီးသားအကုန်တီးပြီးသားဆိုတဲ့ပုံစံမျိုးကြီးနဲ့တော်ပြီးအလောက်လျှောက်တာမျိုးပေါ့နော်အဲ့လိုမျိုးကြီးဆိုရင်လဲသူတို့ကဟိုတိတ်ပြီးတော့သဘောမချချင်းမယူသားဘူးပေါ့နော်အဲ့ခါကြရင်ကျွန်တော်တို့အလောက်လျှောက်တဲ့အခါမှာဘယ်လိုမျိုးဂျုံမှလဲဆိုတော့အာဒီအလောက်လာလျှောက်တဲ့သူကဟိုအတချက်တွေအကုန်လုံးမင်းအတချက်တွေပါလေဆိုရင်သူအတချက်တွေရောပါလေပါပေါ့နော်ဒါပေမဲ့အားနည်းချက်ကောပါလေဆိုရင်ပါပြမမသိတော့ဘူးเนาะအဲ့တော့ဘာပဲဖြစ်ဖြစ်အနေချက်တစ်ခုမဟုတ်တစ်ခုတော့ရှိမှာပေါ့เนาะဒါပေမဲ့သူကသူဟိုအနေချက်ကိုတော့တိတ်ပြီးတော့တတိမထားမိပေါ့เนาะအဲ့တော့ကျွန်တော်ပြောချင်တာကတော့ဒီ honesty ပေါ့เนาะကိုမသိရင်မသိဘူးအဲယူသားပြောပြောပေါ့เนาะအဲ့တော့မသိတာကမှပြဿနာမဟုတ်ဘူးဒါပေမဲ့အဲ့လိုမသိတာကိုသိရင်ဆောင်းတာတော့ပြဿနာပေါ့เนาะအဲ့လိုမျိုးရှိတယ် honesty နောက်ပြီး adaptability ဆိုတာကျတော့ဟိုအလွဲတကူအသားကျလိုရအောင်နော်ဥပမာဖြင့်အမ်ဒီတယောက်ကျွန်တော်တို့ company ကိုရောက်လာပြီဆိုရင်ဒီ team နဲ့အလွယ်တကူတသားတည်းဖြစ်သွားပါမလားမြန်မြန်ဆန်ဆန်ပေါ့အဲ့လိုမျိုးလေကျွန်တော်တို့ကစဉ်းစားရတယ်နောက်ပြီးတော့ဟိုဒီမှာရှိနေတဲ့ဒီမှာလုပ်နေတဲ့ technology တွေတော့သူအလွယ်တကူ adaptive ပဲဖြစ်ပါမလားသူ catch up လုပ်နိုင်ပါမလားပေါ့နော်အဲ့လိုမျိုးလေကျွန်တော်တို့စဉ်းစားရတယ်အဲ့တော့အဲ့ adaptability ဆိုအဲ့ကောင်ကိုပြောတာပေါ့နော်နောက်ပြီးတော့ love to learn ဆိုတာကတော့ဒီသူ night ကို learning လုပ်ဖို့ကြိုးရှင်ရလာပေါ့နော်အဲ့ဒါသူ night ကို learning လုပ်ဖို့ကြိုးရှင်သူများကတစ်ခုရှိတာအဲ့မှာ
ဟိုစိုးရိမ်နေသူရင်ဆိုကိုလုံနိုင်မှာမလားဘောနော်အဲ့လိုမျိုးရှိရဲ့အဲ့ကြရင်သူကဘာဟိုကတော့ပြလဲဆိုတော့ကိုယ့်ရဲ့ confidence ဘယ်လောက်ရှိလဲဆိုတော့ကိုတော့ပြတယ်အဲ့ကောင်ကရကျတော့အဲ့တော့ဟိုတာဝန်ကိုယူရမယ် responsibility ယူရမယ်နောက်ပြီးတော့အလုပ်ကိုခက်ခက်ခဲလုပ်ရမယ်အလုပ်တွေမျိုးဆိုရင်လည်းကြောက်စရာမလိုဘူးနော်ဒါမဲ့တခုတော့ရှိတာဟို be confident but not too much ဘောနော် confidence ရှိရတော့ကောင်းတယ်ဒါမဲ့အရင်ကဘာလို့မဖြစ်နေပေါ့မျိုးရှိတယ်နောက်ပြီးတော့ the under promise and over deliver ပေါ့နော်ကိုကပြောတဲ့ခါကျရင်အမ် promise ကိုတော့တဘောကအလုံးနဲ့တက်တည်ပြတာမျိုးပေါ့နော်နည်းနည်းလုပ်နည်းနည်းပြောပြီးများများလုပ်ဆိုတဲ့ပုံစံမျိုးပေါ့နော် the promise တွေအရင်မပေးနဲ့ဒါမဲ့ကိုကသူ့ကို deliver လုပ်တဲ့ခါကျရင်တော့ကို promise ပေးခဲ့တာထက်ပိုပြီးတော့ပေးပေါ့နော်ပိုနေရဆိုရင်ကျွန်တော်တငယ်ချင်းတယောက် push တင်ထားတာတွေ့လို့လည်းတဘောကြံလို့သူကပြီးပြီဆိုရင်လည်းနှမ်းလေးပါဖြူပေးလိုက်တဲ့တဘောကဟိုပူကောင်းအောင်ပေါ့နော်ပူကောင်းအောင်ပူစီရင်နာလေးထည့်ပေးလိုက်တဲ့သဘောမျိုးပေါ့နော်ဟိုဟိုမြန်မာစကားလုံးလို့ပြီးမှလာပြီးနှမ်းဖြူတာမျိုးအဲ့လိုအဲ့လိုပြောတာမဟုတ်ဘူးသူကပြီးပြီဆိုရင်နှမ်းလေးပါဖြူပေးလိုက်ပေါ့နော်အဲ့လိုပူကောင်းကောင်းသူရဲ့စီရင်နာလေးကိုပါထည့်ပေးလိုက်တဲ့သဘောမျိုးပေါ့နော်အဲ့လိုမျိုးနောက်ပြီးတော့ be nice to people ဆိုတာကျတော့ကျွန်တော်တို့က solution provider ဖြစ်တဲ့တကြောင်မလို့ဒါအကုန်လုံးကသူတို့ရဲ့ပြဿနာတွေကကိုယ်အားကိုယုံကြည်နေရတဲ့ယုံကြည်နေတဲ့ပုံစံမျိုးဥပမာဆရာဝန်တယောက်ဆိုတဲ့လူပဲလူနာတွေကသူ့မှာဘာယောဂဖြစ်နေလဲဆိုတာကိုယုံကြည်အားကိုတဲ့ပုံစံမျိုးနဲ့တော့လာပြီးတော့ဟိုပြောပြနိုင်တဲ့အနေအထားဖြစ်အောင်เนาะဟိုဆရာဝန်ကြီးကဟိုမျက်နှာရှိကောက်ချုံနေဆိုရင်လည်းလူနာကဘယ်သူမှဟိုမပြောချင်တော့ဘူးပေါ့เนาะအဲ့လိုမျိုးရှိတယ်အဲ့လိုမျိုးပဲကျွန်တော်တို့ software solution provider တွေကလည်းအဲ့လိုပဲအဲဘယ်သူပဲဖြစ်ဖြစ်ပေါ့နော် manager တွေ trader တွေမှမဟုတ်ဘူးကိုယ့်ရဲ့ဒီ college တွေပဲဖြစ်ဖြစ်နောက်ပြီးတော့ကိုယ့်ရဲ့ user တွေပဲဖြစ်ဖြစ်ပေါ့နော်ကို software သုံးပြီးရ user တွေဖြစ်အဲ့ဒါတွေကိုကိုကအကောင်းဆုံးလုပ်ပေးဖို့စိတ်စီနာထားဖို့နော်အဲ့လိုမျိုးလည်းရှိတယ်အဓိကအကြောင်းစရာလို့ပေါ့လေ PT စားတာပဲ software developer လုပ်တော့လေ PT ကိုစားတာပဲပေါ့နော်အဲ့လိုမျိုးနောက်ပြီးတော့ဒီprioritize your work ဆိုတာကျတော့အလုပ်ကို priority မြင့်မြင့်ထားဖို့ပေါ့။တဘောကကျွန်တော်တို့ဘွာဒီမှာရှိတာမြန်မာဒီအနေအထားပေါ့နော်အဲ့လိုမျိုးမြန်မာကုမ္ပဏီမှာရှိတာအလုပ်ကတော့ first priority မဟုတ်ဘူးသူကဟို third priority တော့မဖြစ်နဲ့။တခြားဟာတွေကပုံပြီးအရေးကြီးတယ်ပေါ့နော်ဥမာဟိုလူမျိုးရေးတွေပဲဖြစ်ဖြစ်ပါပဲဖြစ်ပေါ့နော်အဲ့လိုမျိုးမိသားစုရေးပါညာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးတွေကပို့ပြီးတော့ဦးစားပေးရပေါ့နော်အလုပ်ကကျတော့တတိယဆင်းစတုတ္တဆင်းလောက်ပါပဲသူကထားတယ်ဒါမဲ့ကျွန်တော်ကြုံတွေ့ခဲ့ရတော့ဒီတခြားနိုင်ငံလူတွေပေါ့နော်ဥပမာအင်ဒိုနီးရှားတွေလည်းကြုံဘူးတယ်နောက်လာအိုတွေလည်းကြုံဘူးတယ်နောက်ပြီးကိုရီးယားတွေလည်းကြုံဘူးတယ်ပေါ့နော်နောက်စင်ကာပူရီးယားတွေလည်းကြုံဘူးတယ်ဒါမဲ့ကြုံဘူးလို့ကျွန်တော်ဘယ်လိုနိုင်ငံခြားသွားတာမျိုးတော့မဟုတ်ဘူးဒီမြန်မာပြည်မှာလှုပ်လှုပ်နေနေဒီ in house မှာလှုပ်လှုပ်နေနေဒီ consultant တွေနဲ့အတူတူအလုပ်လုပ်နေတဲ့ဂျုံဦးတော့ဘောနော်သူတို့ကကြတော့သူတို့ရဲ့ first priority ကအလုပ်ပဲဒီအလုပ်ချိန်မှာတော့အလုပ်ပေါ့နော် first priority အလုပ်ချိန်မှာတော့ first priority ကအလုပ်ပဲသူတို့အလုပ်ကိုအရင်တန်ဖိုးထားတယ်အလုပ်ပြီးမြောက်ဖို့ကိုသူတို့အရင် focus ထားတယ်ပေါ့နော်အလုပ်အောင်လို့ပြီးမြောက်ဖို့ focus ထားတယ်အဲ့ဒါကလေကျွန်တော်တို့ကအတူယူရမယ်အချက်ပေါ့နော်နောက်ပြီးတော့ကျွန်တော်တခုပြောချင်တာအဲ့ဒီမှာအလုပ်တစ်ခုကကိုကစပြီးရင်အဆုံးတန်းမယ်အဆုံးတန်းမယ်ဆိုတော့လောက်ပပောက်ကိုအဆုံးတန်းမယ်တူတူတန်းတန်းထားခဲ့ရအောင်ဒါဆိုဒီဟာလေးသူကဒီအရေးကြီးတဲ့ attitude တစ်ခုပဲပေါ့နော်တခါလေကျွန်တော်တို့လူငယ်ဒီမှာဘယ်လိုမျိုးဖြစ်မှုလဲဆိုတော့ထားပါတော့အလုပ်မှာတရက်နှစ်ရက်အဆင်ပြေစိတ်ညစ်စရာကြုံပြီးဆိုရင်နောက်နေ့ရုံးလာတာမျိုးအဲ့လိုမျိုးပေါ့နော်စိတ်ဆိုးပြီးတော့မလာတော့ဘူးပေါ့ဒါပေမဲ့အဲ့ဒါလေးသူကမကောင်းအဲ့ဒါပါပဲဆိုတော့ဟိုကုမ္ပဏီအတွက်မကောင်းတာလည်းမဟုတ်ကိုယ့်အတွက်လည်းမကောင်းဆိုတော့ဒါကိုယ့်ရဲ့ personality လည်းဖြစ်တယ်နောက်ပြီးတော့ကိုယ့်ရဲ့တာဝန်ယူမှုအပိုင်းလည်းဖြစ်တယ်ဘောနော်ဒီကဒါဟိုတကယ်လို့လမ်းဖွဲ့မယ်ဆိုရင်တော့မကောင်းဘူးလမ်းဖွဲ့ဘောနော်ကိုယ့်ရဲ့တာဝန်အပြည့်အဝယူပြီးတော့လွှဲတင်တာလွှဲဟို handover လုပ်တင်တာလုပ်နောက်ပြီးတော့လိုအပ်တဲ့ technical skill တွေလည်းဟိုပေးတင်တာပေးဘောနော်အကုန်လုံးပြည့်ပြည့်စုံစုံဒါလာလာပါပါဒီတန်ခွဲပြီးတော့มาပဲတခြားနောက်လို့တစ်ခုကြောင်းရင်ကြောင်းပေါ့เนาะအဓိကကတာဝန်ယူမှုပေါ့เนาะတာဝန်ယူဖို့အဲ့လိုလေအဲ့တော့ဒီ attitude တည်ရလဲအရေးကြီးတယ်အဲ့ကောင်တွေကဒီ fresh grad တွေနေရဆိုရင်ဒီကျွန်တော်အမြင်ရပြောရမယ်ဆိုရင်
technical skill တွေပဲတော့ကိုကျွန်တော် attitude ကိုပို့ပြီးတော့ focus ထားပြီးရှင်းတာမိဒီမှာဆိုလို့ပေါ့နော်အဲလိုမျိုးနေတတိမထားမိမှာဆိုလို့ပေါ့ဟုတ်အဲပြောချင်တာကတော့ဒီလောက်ပါပဲဒါကျွန်တော်ရဲ့ contact information တွေပေါ့နော်အဲတော့ဒါရှိရင်ဆက်သွယ်အခုဒီ download ရပါတယ်နောက်ပြီးတော့မေးခွန်းတွေရှိရင်လည်းကျွန်တော်ဖြေပေးပါမယ်โอเคကျေးဇူးပါဆရာအဲ့တော့ဒီစီစဉ်ရတော့အာပထမပိုင်းပေါ့ဒါကတော့ပထမပိုင်းပြီးတော့တော့ဆိုတော့ဒီပထမပိုင်းမှာအခုနကဒီရှေ့ပိုင်းကအာဆွေးနွေးပြီးွားတဲ့ in house ပိုင်းဆိုလို့ရှိရင်လည်းတော့အားရဖို့ကောင်းပါတယ်အခုဒီမှာကအာ local မှာကျတော့တည်တဲ့အတိုင်းပဲ company ကဒီ software development company တွေအများစုကတော့အာဒီဘယ်လိုပြောမလဲသူများတော့ရေးပေးတာပဲများတာပေါ့နော် in house ကတော့ဟိုဘယ်လိုပြောမလဲ company ကြီးတွေပဲလောလောဆယ်သုံးနိုင်အောင်ပဲအဲ့ကြတော့ဒီဘာမှဆိုလို့ရှိရင်တော့ဒီ house ရဲ့အားတာချက်တွေကိုလည်းအခုရှင်းပြပြသွားတာကောင်းပါတယ်ဒီလိုလည်းတင်ပါတယ်ပြီးတော့ဒီ attitude ဘိုင်းပေါ့ attitude ဘိုင်းကတော့တော်တော်လေးကိုဟိုလိုအပ်တယ်လို့ထင်ပါတယ်ဒီဘက်မှာကျတော့အဲ့လိုမျိုးဟိုတအားကြီး major မဖြစ်သေးတဲ့ behavior တွေလည်းတွေ့ရတယ်ပေါ့နော်တချို့ဘိုင်းတွေမှာဆိုတော့ဆိုတော့ဒါလေးတွေဒီရညီငယ်ညီမငယ်တွေလည်းအားကြီးပြုစားရမယ်လို့ထင်ပါတယ်ဆိုတော့အာဒီပြရမယ်ဆက်သွားမယ်ဆိုရင်တော့question and answer ပေါ့ question and answer မှာကြတော့အရင်တုန်းကတော့ဒီမှာဆင်းပေးထားတဲ့ question and answer တွေရှိတယ်ဆိုတော့အဲဒီမှာမှာကျွန်တော်တို့ဒီနာမည်ဆယ်လိုက်တစ်ချက်လောက်ပြည့်ပြည့်ကြည့်အောင်เนาะဆိုတော့ဟိုကိုနေတူကိုနေတူဆွေးနွေးပြပါဟုတ်ကဲ့အဲကျွန်တော်မိထားကဒါကတော့เนาะအဲကျွန်တော်တို့ချောင်းပြီးရောက်ဆက်လာဟုတ်ကဲ့ဆရာဟုတ်အဲကျွန်တော်ကတော့ဟိုအာမူးငင်းကပေါ့မူးငင်းကနောက်ပြီးအာကွန်ပျူတာနောက်ဆုံးနေ့ကျောင်းတော့မပြီးသေးဘူးပြောဗျာအခုကတော့ရန်ကုန်ဆော့ဝဲအဲကုမ္ပဏီတစ်ခုမှာပေါ့အဲအဂျူနီယာနေနဲ့တော့လုပ်နေရပေါ့ဗျာဟုတ်ကျွန်တော်ဟိုအခုမေးချင်တာလေးကတော့เนาะဟိုကျွန်တော်ကျောင်းပြီးွားတဲ့အချိန်မှာပေါ့ပြီးွားလို့ဟိုနိုင်ငံခြားမှာသွားလုပ်ချင်တယ်ဟို ID diploma အနေနဲ့ပေါ့သွားလုပ်ချင်တဲ့အချိန်မှာဟိုခုနဆရာပြောတော့ communication skill တွေရဲ့နောက်ပြီးတော့ negotiation skill တွေရဲ့ပြီးတော့တခြား bar skill တွေ low up လို့မလဲပေါ့เนาะနောက်ပြီးတော့ HPA အနေနဲ့ရောဘယ်လောက်ရှိထားရမလဲပေါ့ကိုမှာ overseas မှာသွားလုပ်ချင်တော့အဲ့လေးသိချင်တယ်ဆရာကျွန်တော်ကဟုတ်အာသူသားနေတစ်ချက်တော့ okay ဒီ overseas ဖြစ်သွားပြီဆိုရင်တော့ဒီကျွန်တော်တို့ကျွန်တော်အမြင်ပေါ့နော် overseas မှာတော့အလုပ်တော့မလုပ်ခဲ့ဘူးဒါပေမဲ့ပထမဆုံးကတော့ကျွန်တော်ခုနပြောသလိုပဲ fresh grad ဖြစ်တဲ့အတွက်ကြောင့်မလို့ဒီသူတို့ကတော့ attitude ကိုအရင်ဆုံးကြည့်မှာပဲဟုတ်ဆရာဟုတ်အဲ attitude ထဲမှာခုနပြောတဲ့ဟို communication language skill ကတော့သူတို့ပို့ပြီးတော့ prefer ဖြစ်မှာပေါ့နော်ဘာလို့ဆိုတော့ဒီ company မှာအလုပ်လာလုပ်တဲ့တယောက်ကသူတို့ communicate လုပ်နိုင်မှအလုပ်လုပ်လို့ရမှာဟုတ်အဲ့တော့ပထမဆုံးကတော့အဲ့ဒီမှာဒီ communicateshin language skill ပေါ့နော်နောက်ဆင်ရတခြားကျွန်တော်ပြောခဲ့တဲ့ attitude တွေပဲဖြစ်မယ်နောက်ပြီးတော့ခေါ်တဲ့ position ကတော့ junior position ကိုခေါ်တာလားဒါမှမဟုတ် senior position ကိုခေါ်တာလားပေါ့နော် junior position ကိုခေါ်တယ်ဆိုရင်ကျွန်တော်ဒီ technical skill ကသူတို့အဲ့လောက်ကြီး prefer မဖြစ်ဘူးဘာလို့ဆိုတော့သူတို့မှာဒီ training plan ခုနကကျွန်တော်ပြောခဲ့လို့ပေါ့နော် training plan မှာညာအကုန်လုံးကရှိပြီးသားဒါသူတို့ focus ထားပြီးကြည့်မှာအဲ့ဒီအချိန်မှာသူတို့ဒီ attitude ကိုပို့ပြီးတော့ကြည့်လိမ့်မယ်ဒါပေမဲ့ဒါ senior position ခေါ်ရဲဆိုရင်ကျွန်တော်ဒီ technical skill ရတော့သူတို့ပို့ပြီးတော့ prefer ဖြစ်မှာပေါ့နော်။ဘာသာသူတို့ဟိုအားကိုးယုံကြည်အောင်ပုံမှန်ဟိုမျက်နှာလွှဲလို့ရမယ့်သူမျိုးတို့လူရှင်းတာပေါ့နော်။အဲ့တော့ blue position မျိုးကိုခေါ်တာလေ။နောက်ပြီးတော့ကိုက blue position မျိုးကိုရှောက်ချင်တာလေပေါ့နော်။အဲ့အဲ့လိုပုံမှန်မူတည်ပြီးတော့သူတို့ရဲ့ requirement တော့နည်းနည်းတော့ကွဲမယ်။ဒါပေမဲ့ခုနကျွန်တော်ပြောလို့ဟို attitude ဒီ soft skill ရတော့ဒါကတော့ bad position ပဲခေါ်ပေါ့။ဒါကတော့မရှိမဖြစ်ပဲ။ဟုတ်ကဲ့ညာဟုတ်ကဲ့ပါတယ်။နောက်ဟိုကိုနေတူအနေနဲ့ကတော့လောလောဆယ်ပြည်နိုင်ငံလိုမျိုးကိုမျှော်မှန်းထားလဲသွားကျင်တာမျိုးရှိလား။အဲကျွန်တော်ကတော့အစကတော့ဟိုဂျပန်ဝဲဥတီထားပေါ့ဗျာ။အခုကတော့နောက်ဘဲအိုဗာဆီးပဲဖြစ်ရင်အဲသွားကျင်တယ်ပေါ့အဲ ID လုပ်ငန်းနေနဲ့အခုနောက်ပိုင်းအဲ့လိုစဉ်းစားလိုက်ဗျာ။ဟုတ်ပြီ။ဟိုဒီအိုဗာဆီးနေနဲ့ကတော့ခုနကိုဇာနီပြောသလိုပေါ့နံပါတ်1ကတော့သူအဲ language ဖြစ်နေမယ်။ဆိုတော့ခုနဂျပန်သွားမယ်ဆိုဂျပန်လိုကောင်းကောင်းဟိုဒီ communication လုပ်နိုင်အောင်ပဲဒါမှမဟုတ်ခုနထိုင်းသွားမယ်စင်ကူသွားမယ်ဆိုလို့ရှိရင်လည်း
ူနိုင်ငံမှာကဥမာသူအင်္ဂလိပ်လိုပဲပြောမယ်ဆိုလို့ရှိရင်ဒီကောင်းကောင်းဒီအင်္ဂလိပ်လို communicate လုပ်နိုင်ရမယ်ဆိုတာမျိုးပေါ့နော်ဆိုတော့နံပါတ်1ကတော့ communication ပေါ့ communication နောက်တစ်ခုကတော့ technical skill ဖြစ်လိမ့်မယ် technical skill ကတော့ဟိုဘာသာဒီဘက်ကနိုင်ငံသားကိုဟားတယ်ဆိုတော့သူနိုင်ငံသားတဲ့ကိုက level တစ်ခုလောက်ပို့ပြီးတော့တာနေတာမျိုးသူနိုင်ငံသားတဲ့ဟိုအရေးရှင်ကမနှိမ့်တာမျိုးပေါ့နော်ဆိုတော့ကို့မှာလည်း level တစ်ခုလောက်ရှိမှသူတို့ကတကူးတကနိုင်ငံသားကိုအထင်တကြီးတလေးတစားနဲ့ high အောင်လောက်ပါပေါ့မဟုတ်ရင်တော့ဟိုက high အောင်ပါလဲဆိုတော့အဲ့လိုမျိုးပေါ့အဲ့တော့ကို့မှာလည်းဒီ international level တစ်ခုလောက်ကိုက skill တစ်ခုရှိနေရမှာပေါ့အဲ့ဒါကလည်းဟို certificate တွေကိုပြောချင်တာမဟုတ်ဘူးကွာတချို့နေရာတွေမှာ certificate ကတချို့နေရာတွေကကျတော့ certificate မလိုကိုယ့်ရဲ့လက်ရှိ computer တက်ကူကပွဲဆိုရတယ်ဒါတကယ်တန်းဝင်တဲ့ပွဲတကူပဲပြည်နိုင်ငံတော်တော်တန်းဝင်တယ်ဆိုတော့ဒီပွဲနဲ့ဆိုလို့ရှိရင်ကိုဘက်ကလိုအပ်တဲ့ skill တကူကိုတော့ဖြည့်ထားရမယ်အဲ့တော့ကိုကလက်ရှိလုပ်နေတာကအာဘယ်ဘိုင်းနဲ့ရေးနေလဲလက်ရှိကကြတော့အဲကျွန်တော်တို့အခုရေးနေရတော့အာ warehouse management ဘိုင်းတော့ရေးနေတယ်ပေါ့ကျွန်တော်အပိုင်းတွေတော့ရေးနေတယ်ဟုတ် language ကတော့ကျွန်တော် ASP.NET လို့သွားတယ်နောက်ပြီး flutter mobile app တွေရေးနေတယ်ပေါ့အဲ့ဘောအဲ့ဘောမှာပဲကိုကအဲ့လို focus လုပ်သွားဆက်ပြီးတော့တော့ပေါ့ဦးစားနေဆိုတာသူကတော့ c-sharp esp.net မှာဟုတ်ပါဆရာဟုတ်အဲ့ဒါမျိုးလေးပေါ့ကောင်းပါတယ်နော်ဆက်ပြီးတော့ skill တစ်ခုထည့်တာပေါ့နော်အဓိကတော့ communication skill ထပ်ပြီးတော့ထည့်နော်ဟုတ်ဆရာဟုတ်ဟုတ်အဲ့ဆိုရင်နောက်တစ်ယောက်ကအာကိုကျော်စင်တီဟဆွေးနွေးပြပါဦးဟာဟုတ်ကဲ့ပါအဲကျွန်တော်ကတော့အခုလက်ရှိ guest တို့ second year တက်နေရတယ်နော်အခုကျွန်တော်မေးချင်တဲ့ဟာကဟိုကျောင်းပြီးဝိုင်းပေါ့အဲကိုယ့်ရဲ့အလုပ်ရဖို့ဆိုရင်ကျွန်တော်အခုကြည့်တဲ့လောက်ကကုမ္ပဏီတော်တော်များများ requirement တွေမှာဆိုလို့ရှိရင် java တို့ c# တို့အကုန်လုံးကိုဘောင်းဆုံးထည့်ထားကြတယ်အဲ့တော့ကျွန်တော်ကတစ်ခုပဲတည်ရတဲ့အဲအလုပ်ကိုရနိုင်လားပေါ့ဟိုဥမာဆိုလို့ရှိရင်ကျွန်တော်ကကျတော့ဟို js ပဲတည်ရဗျာ js နဲ့အလုပ်ရနိုင်လားပေါ့အဲ့ဒါမျိုးကတီးတဲ့ specialized တလမ်းကြောင်းတစ်ခုကိုလိုက်မှာပေါ့အဲ့ပုံစံမျိုးပေါ့တစ်ချက်ဖွားနေစီဟုတ်ကဲ့ဆရာလမ်းကြောင်းတစ်ခုလေအခုရှောက်တာဗာရှောက်ဟိုဘယ်လိုရှောက်တဲ့အလုပ်ခေါ်တာမှာအကုန်လုံးဘာတွေစီချက်တွေကြီးခဲ့တာလမ်းကြောင်းတစ်ခုလောက်ကိုပဲသူက focus လုပ်မယ်ဆိုလို့ရှိရင်ဘယ်လိုမြင်လဲတဲ့အဲ့ပုံမှာ job opportunity အလားလားပေါ့ဖွားနေဘယ်လိုမြင်လဲလိုက်ပါokay တခုလဲကိုပဲ focus ထားမယ်ဆိုရင်ကကျွန်တော်နည်းနည်းတော့ scope တော့ကျင်းနေဗျ scope ကျင်းနေဆိုတာဥပမာကျွန်တော်တို့ in house တွေဘာတွေမှာဆိုရင်ကျတော့အကုန်လုံးကိုတည်နေမှာရမှာပေါ့နော်အဲကိုကတခုလဲမှာ focus ထားမှာ GS ဆိုရင် GS တခုလဲတော့မရအောင်ကိုက client script ကိုတောင်းမောင်းလာပေါ့နော် back end ကိုတောင်းမောင်းလာပေါ့နော်ဒါဆို GS ဆိုရင်ဒီ client site ကစခုပင်းနေ GS တခုလဲမရအောင်ဒီ bootstrap တွေရောနောက်ပြီးတော့သူရဲ့ react တွေအဲ့ဒါက client နဲ့ဆိုင်တဲ့ဟာတွေအကုန်လုံးလေ့လာနေတယ် GS တခုတည်းနဲ့ကတော့မလွယ်တော့ဘူးဒီ HTML CSS ပန်းကြပေါ့နော်အကုန်လုံးဘာလို့ကျွန်တော်တွေ့တဲ့ specialize ဆိုရင်တော့သူကဒီ web design ဒီဟို client script specialize ပေါ့နော်အဲ့လိုမျိုးပဲရှိတယ်ဒီ GS တခုတည်းနဲ့ကတော့ဟိုရက်ဒီဘူးမလွယ်တော့ဘူးလို့ထင်တယ်ဟို full stack မဟုတ်ဘူးဒီမှာဒီ line အကုန်လုံးတော့တည်တင်တယ်ပေါ့အဓိကကတော့ immediate CSS Java script ဒီ bootstrap အဲ့လိုမျိုးဒီအေကန်တို့ဘောတရားဟုတ်တယ်ပါဇင်ကျော်စင်တရားလားဟုတ်ဆရာဟုတ်တယ်ကျော်စင်တရားဟုတ်နော်တော့ဒီ client ကိုကထားပါတော့ web design မှာဝယ်စိတ်ဝင်စားတယ် web designer ကို specialize လုပ်မယ်ဆိုရင်လည်း opportunity ကတော့ရှိရဲ့ဒါပေမဲ့ခုနပြောလို့ web designer ဆိုင်တဲ့ skill တွေကတော့လိုအပ်တာပေါ့နော်ဒါကတော့လေးလာဖို့လိုတယ်ပေါ့လောဆယ်တိဖို့ကတော့ဟုတ်ဟိုအကုန်လုံးတိပြရတော့မဟုတ်ဘူးဒါပေမဲ့ဟိုနောက်ပိုင်းလေ့လာဖို့လိုတာပေါ့နော် GS တခုတည်းလောက်မရအောင် HTML CSS တူရဲ့ဒီ client scripting နဲ့ဆိုင်တဲ့ဟာတွေအကုန်လုံး design mind တင်ဟာတွေအကုန်လုံးကိုဟိုတိဖို့လိုတယ်အဲအဲ့လိုမျိုးပေါ့နော် back end ဆိုရအောင်မဟုတ် full step ဖြစ်သွားတာပေါ့နော် front mind ကဒီ front mind framework တွေဖြစ်တဲ့ဒီ react တို့ဒီ Vue.js back end မှာလည်းဒီ node.js လိုမျိုးတုံးနေတာမျိုးရှိပဲဆိုတော့အဲ့ဒီ technology အကုန်လုံး all in one ကိုလေ့လာနိုင်တယ်ဆိုရင်တော့ဒါတီးတဲ့လမ်းကြောင်းတစ်ခုဖြစ်သွားတာပေါ့ specialized front end specialized ပုံစံမျိုးပေါ့ js ပုံမျိုးတွေ့
ဟုတ်ဟုတ်ဆရာဟုတ်နောက်ထပ်ပဲပိုင်အောင်စိတ်ဝင်စားနေတယ်JS အပြင်ကျွန်တော်ကလေအခုဟိုမန်စတက်လုပ်နေရပြဟိုရီယက်နောက် JS မွန်ဂိုအက်စ်ပရက်အဲ့အားလုံးတော့ဒီမြန်မာနိုင်ငံမှာကအဲ့မွန်စတက်ကဟိုအခုထိဘယ်လိုပြောရမလဲတုံးနေလူရှားရပေါ့ဗျာဟိုရီယက်ဖရန့်နဲ့မှာရီယက်တုံးမယ်ဒါပေမဲ့ဘက်ကမှာအကြလို့ရှင်အဲဟိုစာဒေါ်နက်ဖရိမ်ဝတ်တုံးမယ်ပေါ့အဲ့လိုမျိုးအဲ့လိုက
consulting or request လုပ်တဲ့တချို့ပုံတွေဒီမှာကျွန်တော်တို့ရဒီ front developer ဆိုတဲ့ position နဲ့ request လုပ်တာမျိုးရှိတယ်။သူကကြတော့ခုန back end မှာခုန API ကနေသူတို့ data ထုတ်ပေးလိုက်မယ်။အဲ့ဒါကိုဒီ front end ကနေခုန react တီးတဲ့မဲ့သုံးခိုင်းတာမျိုးပေါ့။အဲ့လိုမျိုး position တွေကတော့ရှိပါတယ်။တော့ front end developer ခေါ်တာပေါ့။ကျွန်တော်ကဒီ back end mind ကကြိုက်တယ်လို့ထွက်လာနေမယ် data အဲ့ပေါ်မှာဒီဘက်က front end နေ handle လုပ်ပေးရမယ်လို့ပြောတယ်။အဲ့လိုမျိုးကိုကတည်တဲ့အဲ့လိုမျိုး focus လမ်းကြောင်းတစ်ခုတည်းကိုစိတ်ဝင်စားရဲဆိုလို့ရှိရင်တော့ဟိုလုံးဝ specialize ပြန်အောင်လုပ်နိုင်တယ်ဆိုလို့ရှိရင်တော့ opportunity တော့ရှိပါတယ်။ဒါပေမဲ့ခုနကကိုစာနေပြောလို့ပေါ့ scope ကတော့ကျင်းသွားတာပေါ့။ဒီမှာကဟိုတော်တော်များများကဟို startup တွေများတဲ့အတွက်ကြောင့်ဒီ technology ဘိုင်းကဟိုအစုံသုံးနေဆိုပေမဲ့အဲ့လိုမျိုးကိုကတည်တဲ့ specialize တစ်ခုပဲလိုက်တယ်ဆိုလို့ရှိရင်အာကိုရှောက်နိုင်တဲ့ company ကတော့နေသွားမယ်ပေါ့။အဲ့လိုမျိုးတော့ရှိတာပေါ့။ဒါပေမဲ့တစ်ခုကောင်းတာ specialize တစ်ခုတည်းလုပ်ထားတဲ့အတွက်ကြောင့်အပေါ်ပြီးတော့ strong ဖြစ်မယ်လို့တင်ဟုတ်ကဲ့ပါဆရာအဲဒီ local မှာ experience ယူတာပဲဖြစ်ဖြစ်ဒီ international က freelance website တွေမှာဝိုင်းပြီးတော့အဝင်ပြီးတော့ပဲဒီကို freelance project တွေလိုက်တာပဲဖြစ်ဖြစ် ID နဲ့လည်းအများကြီးတာအတွေ့အကြုံတွေရနိုင်ပါတယ်ဆိုတော့အဓိကတော့တခုတည်းလုပ်တယ်ဆိုရင်တော့ strong ဖြစ်ဖို့ strong ဖြစ်ဖို့တို့ပြောနေတာပေါ့ strong ဖြစ်အောင်လုပ်ဟေးကျွန်တော်တခုပြောချင်တာလေဟိုအလုံးလျှောက်ဖို့မကြောက်နဲ့ဥမာသူကအလုံးပေါ်စားမှာဒီ hire requirement တွေကြည့်ပြီးတော့ကိုကသွားပြီးတော့ဟိုရောက်ဖို့စိုးရိမ်နေတာမျိုးပေါ့နော်အဲ့လိုဖြစ်เสียမလို့တဘောကရှောက်တာရှောက်လိုက်သွားဖြေတာဖြေလိုက်ဒါကို့တူးတဲ့အချိန်မှာဒါကို့မှာရှိတဲ့ skill တွေသူတို့နဲ့ kait ညီနေတာလည်းရှိမယ်ဟိုမ kait ညီရလည်းရှိမယ်ပေါ့နော်ဒါပေမဲ့သူတို့ကြိုက်ရင်သူတို့ခံမှာပဲဒါကိစ္စမရှိဘူးဒါပေမဲ့ဟိုရွေးတာသူတို့လုပ်ပေါ့ကိုရှောက်ဖို့ကကို့လုပ်ပဲပေါ့နော်အဲ့တော့အဲ့ requirement တွေကြည့်ပြီးတော့ဟိုကြောက်နေစရာဘူးဒီလောက်ကိုကြိုက်တယ်ဒီကုမ္ပဏီမှာလောက်ရှိနေဆိုရင်သွားတာရှောင်းဒီပါဆရာဟုတ်ဟုတ်ဆရာကျွန်တော်တစ်ချက်လောက်မေးလို့ရမှာရတယ်ကိုနေတူတူလည်းပြန်လာမယ်ခဏလေးစောင့်ပေးနော်ဟုတ်ပါဘူး Now might be you send တစ်ချက်လောက်ဆွနေပေးပါဟုတ်ဆရာဆရာမင်္ဂလာပါမင်္ဂလာမင်္ဂလာဟုတ်တမရရန်တာမိုဆိုင်ဘာစီတီကစကန်ရအစဒီမှာတက်နေရဲတောင်းသူပါဟုတ်သိမေးချင်တာသူတို့အကြောင်းမှာ6နှစ်တက်ရရဲစကန်ရပြုလို့ရှင်မေဂျာနဲ့မေဂျာခွဲရဲ ICT နဲ့ ISD နဲ့ IS နဲ့ CE ဆိုပြီးနှစ်မေဂျာခွဲသွားရဲပေါ့နော် information science နဲ့ computer engineer ဆိုပြီးနှစ်မေဂျာခွဲသွားရဲ CE ဘက်ကကျွန်တော် security ဘိုင်းရဲ networking ဘိုင်းရဲအဲ့လိုမျိုးပေါ့ DLD နဲ့ပတ်သက်တဲ့ဟာအဲ့လိုဟာတင်ရမယ် IS ကကျွန်တော် programming ရဲ website ရဲAndroid app ဟာတင်ရမှာပေါ့နော်။ဒီမိကျင်တာအဲ့နှစ်ခုမှာဘယ်ဟာပို့ပြီးတော့အလုပ်ကန်ခွင်ပို့များလဲပေါ့။အဲ့ဒါဖြစ်နေတာဆရာ။အဲ့တော့ကျတော့ဟိုဟာနည်းနည်းတရားခံရှာလို့တော့ဖြစ်နေတာပေါ့နော်။ဟုတ်ကော။တကူကောင်းတကူကပို့များပါတယ်တကူကပို့များပါဘူး။အဲ့လိုမျိုးကဟိုဘယ်လိုပြောမလဲ။တစ်ဖက်ကနေပြောရတာတော့နည်းနည်းအန္တရာယ်များတယ်။ဟိုလက်ရှိဒီ local market မှာတော့ဟိုဘုံဝင်လေးလေးပြောရရင်တော့ဒီဘက်က software development ဘိုင်းကတော့ job opportunity ပုံများတယ်ပေါ့ဟိုတစ်ခါမှာကြတော့ခုနကဒီဟို networking ဘိုင်းရှိမယ်အဲ့ဒါလည်း opportunity မရှိဘူးမဟုတ်ရှိတယ်ဒါပေမဲ့ဒီ compare လုပ်တဲ့အခါကျတော့ဟိုနည်းတယ်ပေါ့ဒီဘက် software development နဲ့ရှင်လို့ရှင်တော့အဲ့လိုမျိုးတော့တစ်ချက်တွေ့ရတာပေါ့ဆိုတော့ဒီဘက်မှာက software industry ရဲ့ dual channel ဟိုဘက်က hardware industry ရဲ့ dual channel ကြတော့ demand ပေါ့ market demand ကွာတာနဲ့လည်းဆိုင်တာပေါ့အဲ့ဒါကိုစားနေတစ်ချက်တော့ဆွေးနွေးပြီးပေါ့အဲကျွန်တော်ကြုံတွေ့လောက်ကတော့ဒီ network သမားတွေကတော့ယောက်ျားလေးတွေများတယ်ဗျာမိန်းကလေး network သမားတွေအားပြဿနာလာရှာလိမ့်မယ်ဒီ network သမားတွေလည်းရှိရောရှိရောဒါပေမဲ့အချိုးချာကြည့်ရင်တော့ network သမားတွေကယောက်ျားလေးတွေများတယ်ပေါ့နော်ဒီ software ကကြတော့ main key များတယ်ယောက်ျားလေးတွေရှိရောရှိတယ်ပေါ့နော်အဲ့တော့အဓိကကိုဘယ်ဟာဘလို demand များလဲဆိုတော့ကျွန်တော်အနေနဲ့တော့မကြည့်စီချင်းကိုဘာအောင်စိတ်ဝင်စားလဲဆိုတာပဲပို့ပြီးတော့ focus ထားနေရှင်တယ်။အ
demand ကတော့အကုန်လုံးအတူတူရှိတယ်ဒီ industry မှာဟို local မှာပဲဖြစ်ဖြစ် overseas မှာပဲဖြစ်ဖြစ်ပေါ့နော်ဟိုပါပဲရှိတယ်အဲ့တော့ demand ကိုကြည့်ပြီးတော့ like မယ်ဆိုရင်ကျွန်တော်ကိုကဒီဟာကိုတကယ်ဟောဝါသနာပါရင်လားကိုနဲ့ရောကိုက်ညီလားပေါ့နော်အဲ့အဲ့လိုမျိုးလွဲသွားမှလေးလဲဆိုတယ်အဓိက demand ကိုကြည့်နေကိုဘာအောင်စိတ်ဝင်စားရလဲအဲ့အဲ့လိုမျိုးလေးကိုပို့ပြီးတော့ focus ထားပြီးတော့ဆုံးဖြတ်စီနေတယ်ပေါ့နော် live channel ရွေးတဲ့အခါမှာဟုတ်အဲ့တော့ကိုကလက်ရှိဟိုဘယ်ပိုင်းလေးလေးလာပြီးသွားပြီလို့ second year ပြီးတဲ့အချိန်မှာအကျောင်းကတော့ first year နဲ့ second year first year မှာ C တင်တယ် second year မှာကျွန်တော် Java တင်တယ် Java ပြီးတော့ web တင်တယ်အဲ့လိုမျိုးပေါင်းတင်တယ်ပေါ့ DAD ပြီးတော့ပြီးကြမှ specialize ကိုလိုချင်တဲ့ line ကိုလိုက်ခိုင်းတာပေါ့ကျွန်တော်ကအဲ့အဲ့ပုံမှာကိုအနေနဲ့ဒီ software development မှာ passion ရှိတယ်လို့ထင်လားဒါမှမဟုတ်ခုနဒီ hardware ဘိုင်းနေခုန hacking ဘိုင်းနေ networking ဘိုင်းနေမှာအဲ့လိုမျိုးဒီခုန hardware ဘိုင်းမှာ passion ရှိတယ်လို့ထင်လားကိုယ့်ရဲ့ passion ကိုချက်စဉ်းစားဖို့စဉ်းစားပြီးတော့ဒီ opportunity ကတော့နှစ်ခုလုံးမှာရှိတယ်ဒီအနည်းနဲ့အများပဲပါတာပေါ့ဆိုတော့ဒီဘက်က Google industry မှာလက်ရှိကတော့အဲ့လိုမျိုး software ဘိုင်းတော့ညာနေပါတော့ဟုတ်ဆရာခုနကတော့ passion ကို like ဖို့တော့ဦးစားပေးပြီးပြောပါတယ်နေအောင်လို့ဟောလဲဆိုတော့ဟိုတရားခံဖြစ်ပါစို့笑笑哪喔 OK 莫有嘛 Cyber City 啊寫來呢對的寫得著也有寫嘛你打咯 OK OK 所以然後然後是不是喏然後是不是然後第二個古尼妞頓古尼妞頓沒設定過โอเคเสียมิงลาပါဗျ။ဟုတ်ပါပါ။ကျွန်တော်ကတော့ဒီဘောเนาะဒီမော်မြိုင်နီးမြာတက်တူက ID final year ပါဗျ။ကိုကတော့ចောင်းကပိတ်ထားတာပေါ့။ចောင်းကမပြီးသေးဘူးဗျ။ကျွန်တော်မေးချင်တာကတော့လေဒီ networking ဘိုင်းကနေပြီးတော့ဒီ software development ဘိုင်းကိုကူးလို့ရှိရင်ဗျ။အဲဘလို့အခက်အခဲတွေကြုံနိုင်တယ်ပြီးတော့ဘယ်ကနေစပြီးတော့လေ့လာသင့်တယ်ဆိုတော့အဲ့ဒါဟုတ်ကျန်တောင်းချင်networking ဘိုင်းကကူးတယ်ဆိုတော့အဲပွင့်လင်းပြောရင်ဒီ VID တွေအများစုကြုံရတဲ့ပြဿနာကဘာဖြစ်မလဲဆိုတော့ဒါကကိုစားနေရလဲ VID ပဲကိုကလဲ VID ပဲဆိုတော့ကျောင်းသားတွေအနေနဲ့ကဒီ course ပေါ့တင်ရတဲ့ course မှာဒီ web ဘိုင်းတွေရော software ဘိုင်းတွေရောပါတော့သူကနည်းနည်း line ကများပြီးတော့ဟိုအဲ့လိုမျိုး line ကဘယ် line လိုက်လို့လဲမသိဘူးဖြစ်တာပေါ့နော်ဆိုတော့ဒီ communication ဘိုင်းတင်တာများတယ်များတော့ဟိုအကြောင်းပြီးရနေမှာကိုယ်တွေလည်းအဲ့တော့တော့ဒီ hardware ဘိုင်းစိတ်ဝင်စားတယ် networking လုပ်မယ်ပါ냐ပေါ့အဲ့လိုမျိုးနဲ့တိုက်ဖို့တယ်ဒါပေမဲ့တေးရမလုပ်ဖြစ်ဘူးမလုပ်ဖြစ်ပဲနဲ့အာနောက်ပိုင်းကျမှဒီ software development ကိုလိုက်ရှိခဲ့တာပေါ့အဲ့လိုပေါ့ဆိုတော့အဲ့လိုမျိုးတအားကြီးခဲခဲရင်းရင်းတော့အဲ့လိုလိုက်ရတယ်ဆိုတာမျိုးတော့မရှိပါဘူးဟိုကဒီ ID VID မှာ level ထိရောက်ခဲ့ပြီဆိုတော့တော်တော်များ programming လည်းသင်ဘူးလေ soft ဒီ database ဘိုင်းနေလိုက်လည်းသင်ဘူးလေဆိုတော့လေဒါကြီးတော့ခဲရင်းမယ်ဥစားနေဘလို့မြင်လို့ပြောပြ။အတိုင်းမခင်းရအောင်ဟိုကကိုနေမျိုးတင်အခုကအကြောင်းပြသွားရည်လား။ဒီတင်လေးရဆရာဟုတ်။ final final year ။ဩငါတော့လေးလာခင်းရရတော့အလို network ပြပါလို့ဖြစ်နေအောင်ပေါ့နော်။အဲ့လိုပုံစံမျိုးလား။ network ကိုတော်တော်လိုက်ခဲ့တာလား။ party လုပ်ပြီးသွားရည် network နဲ့ပတ်သက်ပြီးတော့။ party လုပ်ခဲ့လဲဆိုတော့ intern 3 လတော့စင်ဘူးတယ်ပြီးတော့ CNA လို့ပါတက်ဘူးတာပေါ့ဗျာ။ဘယ်တော့မဖြစ်ရသေးဘူး။ဒါပေမဲ့အဲ့ဒီဘက်ကနေဒီ software development ဘိုင်းကိုကူးလို့ရှိဗျာအဲဘယ်လိုမျိုးအခက်အခဲတွေကြုံနိုင်လဲပြီးတော့ဘယ်ကနေစပြီးတော့လေ့လာသင့်တယ်ဆိုတော့အဲ VID data ကတော့ဟိုအခက်အခဲမရှိပါဘူးကူးရတော့ဘာလို့ဆိုတော့ကျောင်းလုံးနဲ့နှစ်ခုလုံးသင်ထားတာဟုတ်နှစ်ခုလုံးနဲ့တီးမိခေါင်းပြီးတော့ရှိတယ်ပေါ့နော်ဘာမှမဖြစ်ဘူးအစိမ့်တက်တက်တော့မဟုတ်ဘူးတဘောကဟိုတခြားမိသားစုနဲ့ကျောင်းပြီးပြီးတော့လေ ID industry ထဲဝင်လာတယ်လည်းရှိတာပဲဥပမာအဖြစ်ဟိုတော့တော့တမိုင်းနဲ့ပြီးတော့ပြင်မာသားနဲ့ပြီးတော့ပြည့်ဒါပေမဲ့သူတို့အဲအဲ့ဒါကြီးကကျတော့ဒီ through career ဒီမြန်မာပြည်မှာ apply လုပ်လို့မရတဲ့အခါကျတော့ဒီ any industry လေးဝင်လာတာမျိုးလည်းရှိရပါဘူးเนาะအဲ့တော့သူတို့တောင်မှဒီမျိုးလုပ်နိုင်သေးတာပဲဟုတ်တယ်မလားဒါကိုကဒါကိုဒီရိုက်နေ9နှစ်6နှစ်တတ်ခဲ့ရအောင်เนาะအဲ့တော့ကတော့ဟိုပြဿနာမရှိဘူးကုမဲ့သူလည်းကုလို့ရတယ်ဒါပေမဲ့ကို passion တကယ်ရှိမရှိပေါ့เนาะကိုတကယ်လ ీల ချင်းနဲ့စိတ်ရှိမရှိပေါ့နော်အဲ့ပုံမှာ
เล่นดีโดยเฉพาะเราทีมงานแล้วแค่เรามาชิมเราไม่รู้คุณน่ะกูยังไม่เอาตัวหรืออะไรบีอันดีอะส่งตัวบ่เนาะส่งตัวให้ด้วยจังไม่รู้โอ้จังบีมาไปไล่ไล่ไล่มาไม่ดีอะไรไม่รู้เช่นแต่ไอ้กองว่าอันนี้เฉลี่ยพิจิตรอาจจะเฉลี่ยพิจิตรแต่แกตรงนั้นคุณเนี่ยยอมได้ขาดจะรอตัวอ๋อที่ตั้งจันทร์รู้อินฮาวส์มาถึงเราปูสู้เราบ่เนาะซอฟต์แวร์กูมีเสียงหูลมยุ่งหูไปเนี่ยแต่ช้าโอ้ โอ้นาวะดีไวซ์เนี่ยตีทาวตีทายเนาะกูก็เนาะกูอ่ะโหบันดาลีเนี่ยลงๆได้ขาใจกูอ่ะดีทาวเว้ยตีดีทาวเว้ยแต่สุดได้ขาใจกูมีตีได้ไปชินเนี่ยจะรอแฮนเดิลลงอ่ะแค่ดาวแล้วบีอันดีเนี่ยมาอัตตะชิงก็จะรออะไรไม่รู้อกงโนโอ้เนี่ยกูอีมองล่ะกูตีอย่างนั้นไม่ได้ตัวดีสเตรชั่นเนี่ยดิสเตรชั่นสรุปว่าสถานะ first level level มาเนาะอกงลงตีได้อะคืออะไรอ่ะอูรายอ่ะจะรอกูจะ specialize ฟีปเนาะเอเลบอกกันอยู่แล้วบิสเนสฟอนเดชั่นเราคงต้องตีบัวรอรู้ว่าเดี๋ยวรู้ว่าเดี๋ยวเราพูดกูตีเนาะกูกองเนาะมีฟอนเดชั่นเลเวลคงตีทายเนาะกูกองเนี่ยแต่ไม่สเปเชียลไลซ์ก็เราคู่แบบพี่อ่ะมั้งเนาะแล้วดีดีอันนี้เดี๋ยวเราฟอนดีฟอนเดชั่นเลเวลกูมันเราชี้ทางไปตามไปแต่ไม่สเปเชียลไลซ์เป็นอุไรกูยังอุไรกูยุ่ยอ่ะมั้งเนาะอุไรก็เราทายไม่ใช่อ่ะกูกองเนาะแล้วที่เป็นสิ่งที่เป็นสิ่งที่เราต้องเล่นอะไรมั้งคร
challenge ka mu si ba wu wa adika di programming concept de di web development concept de a ra de yo pyan pi lo pe la bo aku so da chaung pait tha de kala ma ko nyai study lo lu ya online ma le resource de nyai be so ro a sin pi ba de dan chaung tu khu a ni sa lai a lo pyan pi lo pe la di ba ma khe yin ma ku na ko sa ni byo so in house twa lo me so na ko a nyai strong pin de de ba so company de ma ga to id de ma so lo shin so ro a ko ya me ဟုတ်ကဲ့ဟယ်လိုမိန်ကလေးဟုတ်ပြီဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟယ်လိုမိန်ကလေးဟုတ်ပြီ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 ဟုတ်ကဲ့
ဟိုဟာဒီထပ်လုပ်တင်တေးလဲပေါ့ဝတ်ဒီပလိုမန့်နဲ့ပတ်သက်ပြီးတော့နောက်ပြီးကြတော့ညီမတို့ဒီရွယ်ရီမှာတော့အလုံးလုံးဖို့ဟိုဟာဟိုပြောမလဲအခွင့်အရေးတွေများရှိတာလို့သိချင်လို့ပါဟိုလက်ရှိကကြတော့ရန်ကုန်ကညီမပြည်မှာလားရှင်ဟုတ်ညီမပြည်မှာရှင်မန်လေးမှာရှင်ဟုတ်မန်လေးမှာနော်ဟိုဟာဒီ ဒီပလိုမာပြီးွားပြီဆိုလို့ရှိရင်အများကြီးဒါဥပဒေတည်းရှိပါတယ်ဒီလက်ရှိလိုကယ်ကအင်ဒัสထရီမှာကဟာဘာအဓိကကြည့်လဲဆိုတော့ကိုကဘယ်လောက်ထိစတဒီလုပ်ထားလဲဆိုတာကိုအဓိကကြည့်တာပေါ့နော်ဆိုတော့ခုနကဒီညီမတို့လုပ်ထားတဲ့ဒီ HTML CSS JavaScript ဘိုင်းနဲ့ဒီဝက်အပလီကေးရှင်းကြီးတဲ့ဘိုင်းနေစပြီးတော့လေ့လာနေတယ်ဆိုဒီ front technologyဘိုင်းစလေ့လာပြီးပြီဆိုရင်အကျောင်းကကြတော့ဒီ python တင်တယ်ပေါ့နော် python တင်တာ ပိုင်တွန်ကနေဒီနောက်ပါဘက်ကန်နဲ့တွဲရေးတဲ့ဒီဖရိမ်ဝတ်တွေရှိတယ်လေဂျန်ဂိုတို့ဒီဖလက်စ်တို့အဲ့ဒါတွေနဲ့တွဲပြီးတော့ဒီဝက်အပလီကေးရှင်းကြီးတဲ့ဖလိုးတွေကိုတစ်ချက်လောက်လေ့လာအဲ့ဒီကနေအလုပ်လုပ်ဖို့လေ့ရပါတယ်နောက်တစ်ခုကဒီဖရန့်အမိုင်းတီးတန့်ကိုပဲကိုယ်စိတ်ဝင်စားလို့ focus လုပ်ထားတယ်ဆိုရင်မှသူကဒီအလုပ်အလီအလုပ်ရှင်ဘက်ကနေပြီးတော့ကိုယ်
တကယ်ကိုစိတ်ပါဝင်စားစွာနဲ့ study လုပ်ထားပြီးတော့ဒီလုပ်ထားတဲ့ project ကိုတကယ်သာပြနိုင်မှာဆိုလို့ရှိရင်အ job opportunity ကတော့ရှိပါတယ်။ဟုတ်ကဲ့ရှင်။အဲ့တော့သူကြီး study လုပ်ဖို့လာပါ။ကိုးစားနေတစ်ချက်တော့ဖြစ်ဆက်ပြောပြပါအောင်။ဘာတွေဖြစ်ဆက်ပြောပြ။အဲဒီမှာအခု Sunibem မှာပေါ့နော်ကျွန်တော်မိခွန်းနေကြည့်ရတဲ့လောက်ကအဲ language ဒီ pay technique ဒါမဲ့အဲ့ဟိုတတိမထားမိတာတကွာအဲ့ database ပေါ့နော် database နဲ့ပတ်သက်ပြီးတော့မရှိဘူးအဲ့တော့တုံတွေ့ရတဲ့လောက်ကဒီဒီ software တွေဟိုအရင်မှာဒီ in house ပဲဖြစ်ပါဘယ် software ဘယ် application တွေဖြစ်ဖြစ် mobile ဖြစ်ပါဆိုရယ်နော်အဲ့တော့ database က50ခန့်တော့ပါတယ်လူတွေကဆိုဒီចောင်းသားတွေကဘယ်ဝဲလိုက်လဲဆိုတော့ဒီ language တွေဒီ back end တွေ front end တွေပဲလိုက်နေပါတော့ database ကို main နေကြတကယ်အဲ့ database ကလည်းဟိုအရေးပါတယ်ပေါ့နော်အဲ့တော့ database technology ကိုလည်းဒီထက်ဆောင်နေနဲ့လေ့လာသင်တယ်လို့ကျွန်တော်ပြောချင်ပါတယ်ပြီးတော့ဘာလို့ဆို database ကတော့ data storage တွေမူအဲ့မှာ database programming တွေ database function တွေအဲ့အရာတွေပါပါတယ်အများသောအဖြစ်ကဒီ application တစ်ခုမှာဆိုရင်ဒီ back end လည်းရှိတယ်လို့ front end လည်းရှိတယ်လို့ဒီ database program ဘိုင်းတွေလည်းရှိတယ်အဲ့တော့ back end front end က50ခန့်လို့ဆိုရင် database ကလည်း50ခန့်လောက်ရှိတယ် database programming နေရတယ်အဲ့ database ရဲ့အရေးပါမှုအဲ့ဘက်တွေလည်းဟို mini ကြမှာဆိုလို့လည်းနည်းလေး remind လုပ်တာပေါ့နော်အခါခွင့်သိရင်လည်းအဲ့လို database နဲ့ပတ်သက်တဲ့အကြောင်းအရာလေးလည်းကျွန်တော် sharing လုပ်ချင်ပါတယ်အဲ့တော့ဒီ database ကိုလည်းမိမိနေကြရပါတော့ database technology လေးကိုလည်းနည်းနည်းလေး emphasize လုပ်စီချင်ပါတယ်အဲ့ဒါလည်းကျွန်တော်တို့နောက်ဟိုပါဒီအဲ့လိုနောက်တစ်လနောက်လောက်နေတစ်ပတ်လောက်မှာအဲ့ကိစ္စလည်းတစ်ချက်လောက် talk ထပ်လုပ်မယ်ဒီ database နဲ့ပတ်သက်ပြီးတော့ကျွန်တော်နောက်ထပ် guest speaker တွေထပ်ဖိတ်ပို့မြိုင်အောင်အဲ့လိုမျိုးအစီအစဉ်လည်းရှိပါတယ်အဲ့ပြဿနာရှင်းရမှာဆိုတော့ဒီ database နဲ့ပတ်သက်ပြီးတော့ဒီလာတက်ပါတယ်ဟုတ်တယ်ခုနဒီမက်မျိုးမြတ်သူတို့ပေါ့เนาะဆိုတော့ဒီလက်ရှိ database ဘိုင်းရောတင်ပြီးလာမတင်ရသေးဘူးရှင်အဲတစ်ချက်အဲ database ကနေ data တွေ swap ထုတ်တဲ့ဘိုင်းတွေပေါ့เนาะဒီကျောင်းမှာတော့အဲ့လိုမျိုးဒီ MySQL လို့ပါလို့ Oracle SQL လို့အဲ့လိုမျိုး database language တွေနဲ့တင်လာများတယ်အဲ့ဒီဘိုင်းတွေလည်းဆက်ပြီးတော့ဒီလာထားပါဒီလာဟုတ်ကဲ့ရှင်ဟုတ်ကဲ့ရှင်နောက်တစ်ယောက်ကမသိသိသူဖြစ်ပါတယ်တက်ပြီးတော့မတင်နေသူအမ်မြူချက်โอเคရပါပြီဟာတပင်းက2018တောင်းကဝဲရပြီဒါချင်းခုက banking ဘိုင်းမှာ ID စာပို့အနေနဲ့လုပ်လို့နေတာပေါ့အာ data ဒီဘိုင်းကိုပြောင်းချင်တယ်ဆိုရင်ဘာလို့လိုအပ်လဲဘာလို့လုပ်ဖို့ရှိလဲမင်းချက်လို့ရှိအားတော်ပဲမှာ database function လေးပါ database highlight channel the bank banking မှာလားလား bank company bank မှာလို့ဆို bank နေမှာတော့ database က share သုံးရတော့ဟုတ်တယ်ရှင် banking မှာဟုတ်လို့ software ရရတာတော့မဟုတ်ရှင် ID support bank query တွေ software ထုတ်ပြရမှာလို့ general report တွေအခုသူက database ကိုအခုမှပြောင်းချင်တာဟုတ်တယ်ရှင်အခုမှပြောင်းချင်တော့ ban မှာ database မကန်ရေးဘာလို့ဆိုတော့3ညလုံးလောက်လွှဲယူတော့မယ် ban မှာ database ကိုကန်မယ်ဆိုရင်တော့ဘာလဲ software ကန်စရာမလိုလား database တည်တန်လားအဲ့လိုမျိုးအဲ new ဟာ software လည်းအရင်ကအဟောင်းမှာတော့လို့အဲ့ဒါတွေတွက်လို့တက်လို့ရှင် query ဆွဲပြီးတော့အမှန်ပြေးပေးရတယ်အဲ့လိုအခု mobile software ကတော့အဲ့လိုအလားတည်းရှင်းနေရမလို့ရှင်ဒီတိုင်းမဲ့ software ကိုအဆင်ပြေအောင် network ရအောင်အဲ့လိုပဲလုပ်ပေးရအောင်ဟုတ်ပြီအဲ့ software ကိုဒီလို maintain လုပ်တဲ့ enhance လုပ်တဲ့ in house development team ကိုရှိလားဟုတ်အဲ့အရာတွေကတော့ရုံးချုပ်မှာပဲရှိရရှင်တမီးတို့ကဘန်ခွဲမှာဆိုတော့အဲ့အရာတွေတော့မလုပ်အောင်ဟုတ်တမီးတို့ကထားမှာတော့မြန် database ကိုအဲ့ရ database ကိုလုပ်ချင်တာလားအဲ့လိုဒီ database ကြောင့်ဒီ bank ရ database တော့မဟုတ်ရှင်တခြား database ဘိုင်းကိုကြောင်းချင်โอเค the database မှာက
database ကို လေ့ လာ မယ် ဆို ရင် အရင် ဆုံး က ပါ လေ ရှိ တယ် ဆို တော့ ဒီ DML DDL ပေါ့ နော် data definition ရှိ တယ် နောက် data manipulation data definition ဆို တာ ကျွန်တော် integrity query ဆို ဒီ relational ဒီ design mind structure ပေါ့ နော် data manipulation ဆို database တွေက data တွေကိုဆွဲထုတ်တာတွေ insert CRU တွေပေါ့နော် language နဲ့ဆိုင်တယ် then DDL ကကျတော့ structure နဲ့ပို့ပြီးတော့ဆိုင်တယ်ပေါ့နော်အဲ့လိုပြီးတော့ database database ကို maintain လုပ်ရတယ်ဒီမှာဟိုဖြစ်သွားပြီဆိုရင်တော့ correct ဖြစ်သွားပြီတမီးတို့ recap လုပ်ရတာမျိုးတွေပေါ့နော်ပြီးတော့နောက်ပြီးတော့ဘာသာဒီ data ရဲ့ banking information တွေကအရင်ကို confidential ဖြစ်တယ်ပေါ့ဒါတော့ဒီ bank တွေဘာတွေမှာဆိုရင် data security ကဒီလည်းအရင်ကြီးတယ်ပေါ့နော် database ကိုအဲ့ဆလာကျာဒီဒီမနေ့စပါဘာတွေဝင်မလဲ။ဒီနေရာနေမှာတစ်ဖက်တော့ database programming နဲ့ store procedure တွေ database function တွေပေါ့နော်။အဲ့ဒါတွေထပ်ပြီးတော့ link တာပေါ့နော်။အဲကျွန်တော်ကြံပေးချင်တာတော့ database base ကိုခြိုင်မယ် bank community data တွေကိုခြိုင်မယ်ဆိုရင်တော့နည်းနည်းပိုအပ်ပို့ပြီးတော့ expect ဖြစ်နေပြီးတော့လုပ်တာပေါ့နော်။ဘာလို့သူကအမှားယွင်းမခံ data ပိုင်းကလေ AI ရေးကြည့်တယ်ပေါ့နော်။အဲ့လိုမျိုးဆိုတော့လည်းမီလီအတန်ကြီးချင်တာကျွန်တော်အဆိုစီကတော့ဘယ်ပိုင်းကနေစလေ့လာတယ်လို့ဥပမာဆိုဒီအခြေခံရဆိုလို့ချင်းခုန MySQL database လို့ပြောတာနေစမလား Oracle လို့ပြောတာနေစတင်လာလို့ပြောနေတော့နောက်တစ်ခုကဒီဘယ်လိုပြောမလဲခုကကိုဒီ query ရတော့အခြေခံပဲပေါ့ query တက်စလို့ချင်းခုန database ဘယ်လိုတိဆောက်လဲဆိုတဲ့အပိုင်းကိုလေ့လာစေတာပေါ့အဲ့လိုပြောလာတာdatabase မှာလည်းသူက query ရှိတယ်ကျေပက်စတဲ့သူရဲ့ဟို Oracle ကိုလိုက်မယ်ဆိုရင်လည်းသူ Oracle ဟို career path ပေါ့နော်သူဆက်လက်အရင် fundamental တွေအရင်လေ့လာမယ်နောက်ပြီးတော့သူရဲ့ database ဟို application sorry database programming နေပေါ့နော်နောက်ပြီးတော့နောက်ပြီး database security ဘိုင်းနေအဲ့လိုမျိုးသူ career path ကရှိတယ်အဲ့လိုမျိုးဆိုဟိုဘိုင်း Microsoft SQL ပြေပေါ့နော်သူက career path ကရှိတယ်ဆိုတော့ကျတော့အရင်ဆုံးဒီ database ကိုလိုက်မယ်ဆိုရင်သူရဲ့ career plan ကြောင်အဲသူရဲ့လေးလာမယ်ပတ်နံကြောင်းလေးကိုအရင်ဆုံးကြည့်လိုက်ပါတော့အဲ့ကောင် fundamental နေစပြီးတော့လေ့လာလိုက်အဲ့လိုမျိုးဆိုရင်တော့အရင်ခက်ခဲတော့မရှိပါဘူးဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ခုနMicrosoft SQL ဆိုလို့ရှိရင်လည်းဒီ Microsoft SQL ဘက်ကိုတစ်ချက်အခြေခံပြီးတော့expert level လောက်ထိကိုလမ်းကြောင်းတစ်ချက်ရပြီးတော့ဟုတ်တယ်ဟိုကဟိုလမ်းကြောင်းခုပေါ်ရောက်သွားပြီဆိုရင်ဟိုကထားပါthe oracle ကိုကွာ expert ဖြစ်သွားပြီကျွမ်းကျင်သွားပြီဆိုရင်နောက်ထပ် database တစ်ခုပြလာတာလည်းမခက်ဘူးတော့ဘာလို့ဆိုတော့ standard SQL အတူတူပဲနောက်ပြီးတော့ဒီ database တွေအကုန်လုံး relational ပဲလေဒီ structure တွေဒီ design ပုံပါတွေကအကုန်လုံးကအတူတူပဲ relational database တွေနဲ့သဘောတရားအတူတူပဲအဲကျွန်တော်တို့ဟို language တွေမှာလိုပဲပေါ့နော်ဟို java ကိုပြရတဲ့ဆိုတာ c sharp ကိုလေ့လာဖို့မခက်ဘူးလို့ပဲဒီ microsoft sql တွေဘာတွေတော့ကျွမ်းကျင်မိတာသူကနောက်ဒီ oracle ဘာညာပြောင်းဖို့လဲအဲ့လောက်ဒီအခက်အခဲမရှိဘူးအဲတခုပလန်းကြောင်းတခုတော့ရွေးလိုက်ပါတော့အဲအဲ့လိုမျိုးလေးအကြံပေးစီပါဟုတ်ကဲ့ okay အဲ့ဒါကျေးဇူးပါအဲ့ဒါဆိုရင်တပတ်ပြန်လဲကြည့်အောင်အဲ့ဒါဆိုခုနကိုနေတစ်တူကဆွေးနွေးကြတယ်လေဘာဆွေးနွေးကြတာလဲမသိဘူးဟုတ်ကဲ့ဆရာဟုတ်အဲကျွန်တော်ပြောချင်တာဟိုဟို language ဆရာတို့ကပြောလေးပဲလေးလာပေါ့လေးပဲလေးလာဖြစ်ပေါ့အဲလေးလာလေးလာပေါ့အဲ့လိုကျွန်တော်ကကျတော့ဟိုလေးလာတဲ့အချိန်မှာပေါ့ language တစ်ခုလေးလာတဲ့အချိန်မှာဟိုတိတိယောက်ရှိဖို့အတွက်နောက်ပြီးဘလို plan ချပြီးတော့မှအဲဘယ်ပိုင်းနေ effort ဆက်လုပ်ပြီးတော့မှဟိုလေးလာရမလဲပေါ့ကျွန်တော်ကလေးလာတဲ့အချိန်မှာပေါ့အဲ့လိုသိချင်တယ်ဆရာဟို programming language ကိုပြောတာဒီ communication language ကိုအမဟုတ်စားအဲ့ဒီဟိုခဏပြောလို့ဆိုလို့ရှိရင်ကျွန်တော် database ဆိုလို့ရှိရင် database ကိုလေ့လာမယ်လေ့လာမယ်ဆိုလို့ရှိရင်အဲ plan ချမယ်ပေါ့ဗျာဘယ်နေရဲ့အဲ plan လားအဲ့လိုချပြီးနောက်ပြီးတော့ဘယ်ဘိုင်းနေ effort ဆက်လုပ်ပြီးတော့မှအဲသွားရမလဲပေါ့
ที่ที่ยาวๆแม้ဥစ္စာလေးတည်ခြင်းเนาะဟုတ်ที่ที่ยาวๆเนี่ยလေးလာအောင်ရနိုင်မယ်เนาะဟုတ်ဟုတ်ကဲ့ဆရာဟုတ်အဲ့ဒါဆိုကုသဏီတစ်ချက်တော့ကုသဏီလုတ်ခဲ့တဲ့ဟာလေးတစ်ချက်လို့ဒါပြောပြလို့ဟိုဂျာဘာဆောက်ကြီးเนี่ยစခဲ့တယ်ဟုတ်ကြည့်တော့ ဒီစာကြီးပဲဖတ်နေတာတကူအပလီကေးရှင်းတစ်ခုခုကိုဒက်ပလော့လုပ်ရင်လीဥမာကိုအပလီကေးရှင်းလုပ်မဲ့ဒက်ပလော့လုပ်မဲ့အပလီကေးရှင်းတကူကိုယူလိုက်ပုံမှာရှော့ပင်ကတ်ဆိုလဲရှော့ပင်ကတ်အဲဘောနော်အဲ့လိုတာဂက်တစ်ခုထားလိုက်ပေါ့ဥမာဒီရှော့ပင်ကတ်မှာဘာတွေပါမယ်အဲထားပါတော့ဒီအိုင်တမ်တွေရီဂျစ်စတာလုပ်တဲ့ဟာတွေပါမယ်နောက်ပြီးတော့ဒီအော်ဒါတင်တဲ့ဟာတွေပါမယ်နောက်ပြီးတော့ဒီအ
deliver ဖြစ်သွားပြီလားနောက်ပြီးတော့ cash ဟိုလုပ်ပတ်စံပေးပြီးသွားပြီလားဗောနော်အဲ့လိုမျိုးအရင်ဆုံးစဉ်းစားပြီးတော့အဲ့ဒီပုံမှန်မူတည်ပြီးတော့ဥမာဒါဆိုရင်ငါဘယ်လိုလုပ်မလဲဒီကောင် back end နဲ့ back end bank ကရေးရမှာလား front end bank ကရေးရမှာလားဒီဟာကိုလုပ်ဖို့အတွက်ဆိုရင်ဒီ back end မှာကိုကဘာတွေလိုအပ်မလဲဥမာဖြင့်ဒါပေါ်တော့ item register လုပ်ဖို့အတွက်ဆိုရင်အ entry form တစ်ခုရေးရမှာဟုတ်ဒါ entry form တစ်ခုရေးဖို့အတွက်ဆိုရင်ကိုက database တွေကို insert လုပ်အောင်မယ်နောက်ပြီးတော့ဒီ item တွေကို update လုပ်ချင်တယ်ဆိုရင်လည်းအဲဒီ database တွေမှာတော်ပြီးတော့ update လုပ်အောင်မယ်ဒီ entry form တွေတဆင်ပေါ့နော်အဲ့လိုမျိုးဒီ development လေးနဲ့တွဲပြီးတော့စာဖတ်တာပို့ပြီးတော့အဆင်ပြေတယ်ဘာလို့ကို့မှာလဲဟို exercise လုပ်ထားပြီးသူတစ်ခါတန်းပြီးတော့ဖြစ်တာပေါ့နော်စာရင်းပဲဖတ်နေဆိုရင်ဒီနေ့ဖတ်ပြီးရင်နောက်နေ့ကျရင်မေးတော့အဲ့လိုမျိုးပေါ့နော်ဟုတ်ကြဟုတ်အဲ့လိုမျိုးလေးအကြံပေးချင်ပါတယ်တစ်ခုခုနဲ့တွဲပြီးတော့လေdevlog လုပ်ရင်းနဲ့လိလာပေါ့နော် devlog လုပ်ရင်းနဲ့လိလာအဲ့လိုမျိုးဟုတ်တယ်အဲကြောင့်မလို့ဒီဟာ programming နဲ့ပတ်သက်တဲ့ဒါသင်တန်းအများစုမှာဆိုလဲဆို final result ကိုမဖြစ်မနေဒီ project တစ်ခုရေးခိုင်းတာမျိုးပေါ့ဟိုအဲ့ဒါရဲ့အဓိက target ကလည်းအဲ့လိုမျိုးပဲဆိုတော့ဟိုကိုယ့်ကို salary လုပ်တဲ့အချိန်မှာလဲဟိုဒီတိုင်းလုပ်မယ်ဆိုလို့ချင်းဟုတ်တယ်အယောယောနဲ့စာပဲဖတ်နေရတော့ပြင်းစရာအရင်ကောင်းတယ်အဲ့တော့ခုနကဦးသားနေပြောသလိုကိုကဟို project တစ်ခုလောက်ကိုတည်လိုက်ပေါ့project ကလည်းတအားအခက်ကြီးမဟုတ်ဘူးလောက simple တော့တည်ပြီးတော့မှအာခုနညီက flutter ဘိုင်းလုပ်နေဆိုလို့ရှိရင်ဒီ flutter နဲ့ကွာဒီ sample ဒီ database လည်းသုံးမယ်ဒီ application တစ်ခုလောက်ကိုကွာ view application တစ်ခုလောက်ကိုစဉ်းစားလိုက်ပြီးတော့ application ထွက်ဖို့အတွက်အာဘယ်လိုမျိုးဘယ်နှလနဲ့ကွာအပြီးရေးမယ်ဆိုတာမျိုးလေကွာ project timeline ကိုတော့သတ်မှတ်ကြည့်လိုက်သတ်မှတ်ပြီးလို့ရှိရင်အဲ့ project timeline မှာမိအောင်လို့ကွာ daily အဲ့လိုမျိုး step by step နဲ့အခြေတစ်ခုလောက်ကိုကသတ်မှတ်ထားပြီးတော့ပုံမှန်လေ့လာအောင်မယ်ဆိုလို့ရှိရင်တော့ပိုပြီးထိအောင်မယ်လို့ပြောတာ။ဟုတ်ကဲ့ရဟုတ်။ကောင်းတာတော့အဲ့ project တစ်ခုနဲ့တည်တာတော့အကောင်းဆုံးပဲ။ဘာလို့ project မရေးဖြစ်ဘူးဆိုလို့ရှိရင်ကိုက motivation မရှိဘူးပေါ့။ project ပြီးလဲပြီးမယ်ဒီ language အသစ်လဲကိုရပါမယ်ပေါ့။အဲ့ဒါကတော်မိုက်တယ်။ဥပမာဆိုလို့ရှိရင်ကိုတို့ဒီဥပမာ Heroku ပေါ့။ Heroku စာပါပေါ်မှာအဲ Python app တစ်ခုလောက်နမူနာစမ်းနေတယ်။ဒါပေမဲ့အရင်ကဘာမှမလုပ်ဘူးတဲ့အတွက်ကြောင့်ကိုကအဲ့ဒါမျိုး python ဒီ flex framework ကိုလေ့လာခြင်းတဲ့အခါမှာဒီ flex framework နဲ့ဘယ်လိုလုပ်လဲဆိုတာကိုလည်းမသိသေးတဲ့အချိန်မှာဘာလို့လဲဆိုတော့ online မှာအဲ့လိုမျိုးဒီ basic ဒီ simple application တခုလောက်ဘယ်လိုရေးလဲဆိုတာကိုလေ့လာတယ်လေ့လာတဲ့အခါမှာ step by step ရေးတဲ့ပုံစံတွေလည်းပြထားတယ်အဲ့ဒါကိုလိုက်ပြီးတော့စမ်းကြည့်တယ်စမ်းကြည့်ပြီးတော့နောက်ဆုံးဒီတခုမှာဘယ်လိုတင်လဲအစအဲ့လိုမျိုးဆိုတော့ဒီ flow တခုကိုနားလည်သွားတာမျိုးပေါ့နော်အဲ့တော့ဒီ application တခုကိုတည်ပြီးလေ့လာတာလေပို့ပြီးထိရောက်တယ်လို့ပြောတယ်ဟုတ်ကဲ့ဆရာဟုတ်အဲ့ဒါဆိုရင်နောက်ထပ်အစူလေးဆွေးနွေးဦးမလဲမသိဘူးတစ်ချက်လောက်အဲကျွန်တော်တစ်ချက်တော့မေးချင်လို့ဗျအဲခုကျော်စရာပြောပါဟုတ်ကဲ့ပါကျွန်တော်အခုကတော့ခုနပြောလို့ Monster နဲ့ Block Website လေး3-4ခုလောက်တော့လုပ်ထားရဗျပြီးတော့အခုကကျတော့ကျွန်တော်က Python Django ဘက်ကိုလေ့လာခြင်းနဲ့ဗျလေ့လာခြင်းတော့ JavaScript ကို Master ထိသွားပြီးမှ Python ဘက်ကိုပြန်သင်ရင်ကောင်းမလားဒါမှမဟုတ် JavaScript နဲ့ Python နဲ့ကို Parallel သင်လိုက်ရင်ကောင်းမလားဆရာ JavaScript နဲ့ Python နဲ့ကို Parallel သွားမလားဆိုတော့ပြောမလဲအခုကဘက်ကန်ဘက်ကိုလည်းအခုထိုက်လျောက်တော့လေ့လာပြီးသားမလားခုနကကျွန်တော်ဟုတ်စား Monster ကြီး JavaScript မှာဆိုရင်တော့ဟိုအခြေခံထပ်ပို့တဲ့အဆင့်တော့တည်ရဗျာအဲ့လိုမျိုးပေါ့ Monster လောက်ထားပြီးသားပေါ့ဆိုတော့အခုကကိုကနောက်ထပ် language ခုအနေနဲ့ Python ကိုလေ့လာကြည့်လားအဲ့လိုအဲဟုတ်ဆရာကောင်းပါလေခုနဒီ Django တို့ဒီခုန Flex တို့အဲ့လိုမျိုး framework တွေကွာ hot နေတာဆိုတော့သူတို့ ਨੇ ဒီ application တစ်ခုလောက်ရေးပြီးတော့အဲ့ရနေဒီ yoyo application မဟုတ်ဘဲနဲ့ဒီ API ထုတ်တဲ့ application ရေးနိုင်ပို့ပြီးတော့အဆင်ပြေမြတ်အဲဆိုအဲ့ထွက်လာတဲ့ API ကိုကွာဒီဘက်က front end မှာနေပြီးတော့ဒီ java နဲ့
JavaScript နဲ့ပေါ့နော် sorry JavaScript နဲ့ပြန်ပြီးတော့ဒီ display ပြတဲ့ပုံစံမျိုးပေါ့ဒီဘက်က react နဲ့ပြန်ချိန်တာမျိုးပဲဖြစ်ဖြစ်အဲ့လိုမျိုးဒီ python ဘက်မှာ api level လောက်အထိဆက်ပြီးတော့လေ့လာကြည့်ပါလားအဲ့ဒါဆိုပုံမိုက်တယ်ဆိုတော့ဒီဘက်မှာဒီကိုရောမြန်မာရေးဒီ consultant ကို request လုပ်တဲ့တချို့ client တွေရဲ့ order တွေထဲမှာလဲဒီ python နဲ့ဒီ backend ကိုရေးတဲ့ backend api ရေးနိုင်တဲ့ level မျိုးတွေကိုခေါ်တဲ့ကုမ္ပဏီတွေလည်းရှိတယ်အဲ့ကြတော့ကိုကအဓိကလေ့လာထားမယ်ဆိုလို့ရှိရင်အဲ့လိုမျိုး opportunity တွေလည်းရှိပါတယ်ဟုတ်ကဲ့ပါဆရာကောင်းပါတယ်အဲ့ဒါနဲ့ဒီဘက်ကခုန JavaScript နဲ့ရတယ် JavaScript ကို front end မှာတုံးလိုက်ပေါ့ကိုက backend မှာရနေပေါ့အဲ့တော့ဒီ API နဲ့ဒီဘက်ကချိန်တဲ့ပုံစံမျိုးတစ်ချက်တော့ဆိုင်အပြေပါတယ်အဲ့တော့ project ရေးမယ်ဆိုဘယ်နှလားလောက်ပြီးမယ်လို့မှန်းတော့အဲ blog website တခုဆိုရင်တော့တပတ်ပေါ့ဗျာဥစ္စာပေါ့ဟို UI ဆွဲတာတော့မပါဘူးပေါ့ကုန်တင်ကြီးပဲဆိုရင်တော့တပတ်ပေါ့ UI က9ရက်လောက်တော့ကြာပါတယ်ဆိုတော့အဲ့လိုမျိုးဒီ python နဲ့အချက်ညှိလိုက်ကြည့်ပေါ့ပါတယ်ဟုတ်ကဲ့ပါဆိုတော့အဲ့လိုမျိုးရေးထားတဲ့ project portfolio တွေကဘယ်နေရာမှာအကျိုးရှိလဲဆိုတော့ကျတော့အလုံးလျှောက်တဲ့အချိန်ကျတော့ဒီအလုံးရှင်တွေဘက်ကကိုယ်မေးတာပေါ့ဘာတွေလို့ပြလဲဆိုလဲဆိုတာအဲ့ဒီအချိန်မှာကိုယ်ကိုယ်လုပ်ခုတဲ့ level ကိုချပြခြင်းအဖြစ်သားကိုယ်လုပ်ရှင်ဘက်ကကိုယ် impression အများကြီးရှိပါတယ်ဟုတ်သူတလောက်တော့လုပ်နိုင်ပါလားဆိုတော့ကောင်းပါတယ်ဆိုတော့နောက်ထပ်ဒီဆွေးနွေးမှလည်းမသိဘူး Okay အဲ့တော့ဟိုဆွေးနွေးမှုမရှိဘူးဆိုလို့ရှိရင်တော့အာဒီနေ့ဆွေးနွေးပွဲကိုဒီဒီကုန်းချုပ်ပေါ့ဒီကုန်းချုပ်စကားလေးပြောပြီးတော့တစ်ချက်လောက်ကျွန်တော်တို့ပြေးလိုက်မယ်ပေါ့เนาะခုကဒီမှာအာအောက်မှာဒီ comment လေးတွေလာတော့ရေးထားတာတော့ရှိတယ်ဒါပေမဲ့အများကြီးတော့မဟုတ်အများကြီးတော့မဟုတ်လဲတယ်ပေါ့เนาะအဲပြီးတော့မရေးထားတာမရှိပါဘူးဆိုတော့ပေါ့ပါဒီ web development နဲ့အလုပ်ကိုင်းတွေရှားလာပြီလားလဲဆိုတော့ရှားပါဘူး web development နဲ့အလုပ်ကိုင်းတွေကတော့ကျွန်တော်အများနဲ့ရှိနေမှာပါလက်ရှိကလည်းခေါ်နေပါတယ်ရှိပါတယ်နောက်တစ်ယောက်ကကြတော့ဒီအောင်ကျော်မင်းကကြတော့ခေါ်ရင်လည်း experience အနေနဲ့ဆိုတော့မလျှောက်ရဲလို့ပါတယ်။ဆိုတော့ experience ကကျွန်တော်အနေနဲ့က experience မရှိတာဒါကကြောက်စရာမဟုတ်ဘူး။ဆိုတော့ခုနကိုစားနေပြောတဲ့အပိုင်းလေးပေါ့ attitude ပေါ့။လှုပ်ချင်တဲ့စိတ်ပေါ့။လှုပ်ချင်တဲ့စိတ်ရဲ့နောက်တစ်ခုကတစ်ချက်တော့ဆရာအဲ့ဒါလေးတစ်ချက်ပြောပြော experience မရှိတဲ့ဒါလှုပ်လို့ရှောက်တယ်။ဆက်ဘက်ကအတန်နဲ့ပြတ်တော့ပြန်ကြားပြီလားမသိဘူးကြားပြီဟုတ် attitude ရဲ့ဟိုအဲ့ဒါလေးပြောတော့အဲတော့ experience မရှိပဲရှောက်လို့ရတယ်ဆိုတာကျွန်တော်တို့ဟောပေါ့နော်ဒီ junior position တွေခေါ်တဲ့ fresh grad တွေခေါ်တဲ့အချိန်မှာပေါ့နော်အဲ့လိုမျိုးဆိုရင်ခုနကကျွန်တော်တို့သူတို့ဒီ experience နဲ့ skill တွေအရင် prefer မဖြစ်ဘူးဒါပေမဲ့ကိုက bay position ရှောက်မှာလေပေါ့နော်ဒီမှာ senior position လိုမျိုး project manager team leader ပုံစံပြီးအဲ့လိုမျိုးဆိုရင်ကျွန်တော်ဒီ skill experience ကပို့ပြီးတော့ prefer ဖြစ်တယ်အဲဒါပေမဲ့ကိုရှောက်မဲ့ position က fresh grad ဆိုရင်တော့ဒီ technical အလောက်ကြီးကြောက်စရာမလိုဘူး။တော့ attitude နာပြောလဲကျွန်တော် communication skill တွေသူရဲ့ soft skill တွေပေါ့နော်။ဒီ positive attitude တွေအဲနောက်ပြီးတော့ဒီ honesty တွေပါတယ်ပေါ့နော်။ဒီ adaptability အဲ့ကောင်လေးကပို့ပြီးတော့ရေးကြည့်တယ်။ဘာလို့ဆိုတော့ကျွန်တော်တို့ဒီ employer တွေဒီသူရဲ့ existing team ကနေအဲ့ဒီကနေကြည့်မယ်ဆိုရင်ကျွန်တော်ဟိုဘယ်ဟာမှမသိတဲ့သူတယောက်ကိုဒီ team နဲ့ကိုခေါ်သွင်းတာဟုတ်အဲသူတို့ ਨੇ ဟိုအဆင်ပြေပါမလားဘောနော်သူတို့အရင်ဆုံးငါကျွန်တော်ပြီးတဲ့ဥမာလိုပဲဒီရက်ကွက်ထဲကိုလူတည်တည်ပြောင်းလာလို့ပဲဘောနော်အဲသူတို့ ਨੇ အဆင်ပြေနိုင်ပါမလားဘောနော်ကိုကအရင်ကြီးဟို flexible မဖြစ်တဲ့ဟာမျိုးအရင်ကြီးဟိုပုံမှန်တင်ခတ်တဲ့ဟာမျိုးဘောနော်နောက်ကိုကဟိုသူများတင်ပေးတာမျိုးကိုလည်းသိပြီးတော့လက်ခံကြသိမရှိတဲ့ဟာမျိုးဘောနော်အဲ့အဲ့လိုမျိုးဟာမျိုးဆိုရင်ကြဒီ attitude ကိုသူက attitude မကောင်းလို့တတ်မှတ်ပြီးတော့အဲ့လိုမျိုးဆိုရင်ဟိုဘလောက်ပဲ skill ပါညာရှိခဲ့ဖြစ်ဖြစ်သူကအဲ့လိုမျိုးကိုသိပြီးတော့မရွေးချယ်ဘူးပေါ့နော်အဲ့တော့ junior position အတွက်ဆိုရင်လည်း experience တကူက attitude ကိုပို့ပြီးတော့ပြသပေးလေးရှင်းပါလေဟုတ်ကျေးဇူးပါဆရာအာပြီးတော့ဒီမှာအာapplication တွေအရေးကြီးသလိုတဲ့ networking မှလည်းအရေးကြီးတယ်လို့ထင်ပါတယ်တဲ့ networking နဲ့လက်တွေ့ကျတဲ့ဆွေးနွေးပွဲတခုတင်ပြစေချင်ပါတယ်တဲ့အဲ့တော့တေချာပေါက်တင်ပြဦးမှာပါကျွန်တော်တို့ဒီ networking ကလည်းဒီ networking မှလည်းအဲ့လိုမျိုး security level တွေခုနက web application တွေတုံးလာတဲ့အကြောင်းဒီ
web application တွေမှာကျွန်တော်စာဗာကိုအောင်းအောင် control လုပ်နိုင်တယ်တကယ်ဆရာကြီးတွေအများကြီးလိုပါတယ်နောက်မှာ security ဘိုင်းနေရာစာပေါ့နော်ဆိုတော့အဲ့ဒါနဲ့ပတ်သက်တဲ့အာဆွေးနွေးပွဲလဲတစ်ပတ်စီစဉ်မအောင်မယ်တကယ်အပြင်ကကျွန်တော်ပညာရှင်တွေဖိတ်ခေါ်ပါအောင်မယ်ပြီးတော့အာအဲ့လိုမျိုးပေါ့ဒီ junior နဲ့ပတ်သက်တဲ့ junior နဲ့ပတ်သက်တဲ့အာ opportunity တွေရလဲကျွန်တော်တို့ဆက်ပြီးတော့နောက်ပတ်နောက်ပတ်ဒီမှာထပ်ပြီးတော့ဆွေးနွေးပြပါအောင်မယ်ဆိုတော့အာဒီနေ့အာဆွေးနွေးပွဲမှာပါဝင်ပြီးတော့ဆွေးနွေးပေးတဲ့အာဒီကညီညီမတွေအားလုံးလည်းကျေးဇူးတင်ပါတယ်။အာနောက်ပြီးတော့အဓိကကျွန်တော်တို့ guest speaker ကိုစာမီမျိုးလည်းကျေးဇူးတင်ပါတယ်။အားလုံးလည်းကျေးဇူးတင်ပါတယ်လို့ပြောရင်းနဲ့ဒီကိုပြန်ချင်ပါတယ်အားလုံးပါ။ဆရာဟုတ်ဟုတ်ဟုတ်အဲ့ဒါဆရာ